ลโหลฮัลโหลมิงลาวะไอ้ไงเนี่ยจ๋าได้ดูสิล่ะโอเคだซออารมณ์นี่แหละทีนี้เราในชื่อมาคอมมูนิตี้จองเนี่ยปิสิจองลาหยอกพี่รอเหมี่ยวไว้ตัวได้ลีดาหนูกูละข้อตันเลยเนี่ยถ่ำมันพี่รอเจซุติเนโอเคป่ะไม่ตอล่ะครับเนี่ยအရန်ကိုမဂုံယူလေးစားပါတယ်အာတိုင်းရင်သူတိုင်းရင်သားတွေဖြစ်တယ်ဒါပေမဲ့ဒီနေ့တစ်ချိန်တော့အားလုံးလိုမျိုးပဲတင်ယူတဲ့သူတယောက်ကနေပြီးတော့ဒီနေ့ပြန်လဲပြီးတော့လူအများကိုပြန်လဲပြီးတော့ဒီလိုမျိုးခွေလန့်နေမျှော်ဝင်သွားတာเนาะအရန်ကိုမဂုံယူပါတယ်ခင်ဗျာเนาะโอเคဒါဆိုအားလုံးနေနဲ့ဒီနေ့ကျွန်တော်တို့ reset season အပိုင်း3ပိုင်းမှာ company ပိုင်းကျွန်တော်တို့ထောက်ကော်ပစ္စည်းပိုင်းကျွန်တော်တို့နားထောင်ပြီးပြီဟုတ်တယ်เนาะအားလုံးနေနဲ့ဒီနေ့လူသစ်လေးတွေအားလုံးနေဗာဖြစ်လို့ကျွန်တော်တို့စီးပွားလောက်ကင်သိလဲဘာတမောင်ဆိုမျက်နှာမှာကျွန်တော်မရှင်းပြသွားဘူးလားမရှင်းပါဘူးကျွန်တော်အားလုံးနေစီးပွားလို့မယ်ဆိုရင်တော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုကျွန်တော်ကူညီဖြည့်ရှင်းပေးနေကျွန်တော်စီးပွားလောက်လို့ရရနော်အားလုံးနေဒုတိယမျက်နှာမှာလဲဟေးငါတို့မှာနောက်ထပ်အခွင့်အရေးတခုရှိသေးပါလားငါးနှစ်လေးလောက်ကြိုက်ပြီးတော့ငါတို့ဘဝပြောင်းလဲနိုင်တဲ့ခွင့်လန်းရှိသေးတယ်ဟုတ်လားခင်ဗျာထပ်မှန်ပြီးတော့ကျွန်တော်တို့ကိုငါတို့လက်ရှိလုပ်နေတဲ့အလုပ်ဒီဘယ်နေရာမှာရှိလဲ ESBI ဘယ်နေရာမှာရှိလဲအားလုံးနေအရင်တော့တွေးခဲ့ဘူးတယ်မဟုတ်လားဟေးငါတို့တွေဘာဖြစ်လို့မချမ်းသာတာလဲဟုတ်တယ်ဟုတ်အားလုံးနဲ့ဒီနေ့သိလိုက်ပြီငါတို့ဒီနေ့အီးလို့ခေါ်တဲ့သူများလုံနေတဲ့သူများခိုင်းတဲ့လုံမှာပဲလုံနေတော့ငါတို့မချမ်းသာနိုင်ဘူးဟုတ်တယ်မလားကျွန်တော်လုံနေတဲ့လောက်ကဘီထဲမှာပါတယ်ဟုတ်တယ်ဟုတ်စီးပွားရေးကြီးစားထဲမှာပါတယ်ဟုတ်လားခင်ဗျအဲထပ်မှန်ပြီးတော့ကျွန်တော်တို့ထပ်မှန်ပြီးတော့ရှင်းပြသွားတာက network marketing စီးပွားရေးကျွန်တော်လက်ရှိသုံးတဲ့ပစ္စည်းကိုနေရာပြောင်းသွားဆွဲနေစီးပွားလုပ်လို့ရတယ်ဟုတ်လားခင်ဗျထပ်မှန်ပြီးတော့ကုမ္ပဏီရဲ့အဓိကအာသာချက်အာသာချက်ဘယ်နှချက်လဲ3ချက်ဟုတ်လားခင်ဗျဟုတ်ပါတယ်โอเคကျွန်တော်တို့ထပ်မှန်ပြီးတော့လာရောက်ပြီးတော့ပြောပြပေးတဲ့ဒုတိယပိုင်းကတော့ထောက်ကုန်ပစ္စည်းပိုင်းမကောင်းဘူးလားဟုတ်ပါတယ်ဘယ်သူထောက်လုပ်ထားတာလဲတောက်တာပစ္စည်းဆရာဝန်ကိုယ်တိုင်ထောက်လုပ်ထားတဲ့ပစ္စည်းဟုတ်လားဟုတ်ပါတယ်လက်ရှိကိုယ့်ရဲ့ရှင်းမှာလာရောက်ပြီးတော့မျှော်ဝေသွားတဲ့သူတွေကလည်းအဲ့ဒီပစ္စည်းကိုတုံးဆွဲရင်းနဲ့ဒီနေ့ဝင်ငွေတိဆောက်သွားကြတာဖြစ်တယ်ဟုတ်လားခင်ဗျဒါဆိုရင်ကျွန်တော်ဒီနေ့အလုံးနေနဲ့ဒီနေ့ပေါ့နော်ရုံးကိုလာတဲ့အမားတယောက်ကသူ့ရဲ့ locket လေးပျောက်ကျသွားတယ်အဲ့ဒီ locket လေးကထဲမှာသူကစိန်တစ်လုံးပါတယ်အဲ့ဒီစိန်ကနော်မြန်မာငွေနဲ့ဆိုရင်သိန်းထောင်နဲ့ထီတန်းတာကိုအလုံးဒီနေ့ကျွန်တော်တို့အတူတူလိုက်ရှာမယ်တကယ်လို့ကျွန်တော်ရတဲ့သူယူဆိုရင်လိုက်ရှာမလားလဲရှာမလားရတဲ့သူယူဆိုရင်ရရှာမလားတိုင်းထောင်နဲ့ချီပြီးတော့တန်တာလေဟုတ်တာကိုဘမပြောင်းလဲနိုင်ဘူးလားတိုင်းထောင်နဲ့ယူဆိုရင်โอเคဒါဆိုရင်အားလုံးနေနဲ့ကျွန်တော်တို့တိုင်းထောင်နဲ့ချီရရှိနိုင်တယ်ကျွန်တော်တို့ zero web plan ကြောင့်မှအားလုံးတည်တည်ချာတင်ယူကြမှာခင်ဗျာโอเคအားလုံးနေနဲ့ဒီထက်မှအခက်ခဲတွေများစွာတဲ့အနေပြီးတော့ဒီနေ့ရုံးကိုရောက်လာကြတဲ့သူရှိလားရှိတယ်တချို့ဆိုရင်တထေကမလွတ်လို့ဆိုပြီးတော့ဟုတ်လားတချို့ဆိုရင်လည်းဒီနေ့အဲ့ရေမောရပဲနဲ့လာကြတဲ့သူတွေရှိတယ်လေကျွန်တော်ဖွဲ့တယ်မှာဆိုရင်ဒီနေ့လာရင်းနဲ့ဖုံးတစ်လုံးပျောက်သွားတယ်တဲ့ Okay ပါဒါဆိုအားလုံးနဲ့ထပ်မှန်ပြီးတော့ဒီလိုခက်ခဲကြားနေလာပြီးတော့စူးစမ်းကြည့်လက်ခုပ်တန်းနဲ့ထပ်မှန်ပြီးတော့ကြည့်မိပါခင်ဗျာဘာမှမဖြစ်ဘူးเนาะသိန်းရာနဲ့ချီထောင်နဲ့ချီရှိလာရင်ကိုပိုင်ချိုင်တွေပိုင်ဆိုင်လာမယ်ဟုတ်လားမလားဒီကတော့ Android ပြောင်းရင်ရှာလို့မရအောင်အိမ်ဖုန်းပြောင်းရင် location ထောက်ပြီးတော့ပြန်ရှာလို့ရတယ်ဒါကြောင့်နောက်ဆိုရင်အိမ်ဖုန်းပဲဝယ်တော့မယ်ဟုတ်လားโอเคဒါဆိုအားလုံးနေနဲ့ဒီနေ့ဈေးကွက်ပလန်ကြောင်းကိုလာရောက်ပြီးတော့မျှော်ပေးမယ်ကျွန်တော်နာမည်တော့ကိုစင်ကိုလို့ပဲခေါ်ပါတယ်ခင်ဗျာနော်ကျွန်တော်ကတော့ဒဝယ်တိုင်းသားတယောက်ဖြစ်ပါတယ်ဒီထက်မှဒဝယ်တိုင်းသားရရှိလားရှိပါတယ်လက်လေးထုံကြည့်ပါဦးအာတွေ့လားနော်အနာကတ်တထေးတွေကြီးပဲโอเคဟုတ်ကဲ့ပါအခုလိုမျိုးထူချာကောင်းမွန်တဲ့စီပွားရေးခွင့်လည်းမိတ်ဆက်ပေးတယ်ကျွန်တော်ရဲ့အပလန်တော့လီဒါကိုရှိုင်းလေးပဲဖြစ်ပါတယ်လီဒါကိုရှိုင်းလေးကိုအရန်ကိုမှလည်းဂျေဆုတင်ပါတယ်ခင်ဗျာကျွန်တော်လည်းအားလုံးလိုမျိုးပဲတစ်ချိန်တုန်းကအားလုံးလိုမျိုးပဲဒီနေ့ပထမဆုံးဒီစီးပွားရေးခွင့်လန်းကို online ပေါ်ကနေတွေ့တယ်။အ
ออนไลน์บอนี่ด้วยพี่ได้ใช่ไหมอาลูลูมีไหมแต่เกิดสิล่ะสุดท้ายสิเนี่ยลายอบิโรรีเซ็ตสุดท้ายตีนังกลุ่มอ่ะพี่มาลาบิโรลีลาเลยคำนี้เนาะลีลาเลยลาบิโรลีลาเลยฉันจะจุนอ่ะยังเอ็งไงเดบ้าจุนจุนว่าย่าลูลูยาเลยด้วยย่ากันสิย่าเลยด้วยถ้าไม่จุนนี่เนี่ยเฮ้ยดิเนี่ยงาดีโกลาระแค่แค่ได้จานีลาระดีโกลาระงาเอ็งไงแค่มีลาระงาตายไหมเดชาราลูกก็รอดีเนี่ยงาลาบิโรลีลาเลยใช่ไหมงาอายุมันสูสีบุ้งเองดีสิบวัยคนแล้วงาเล่นลูกสองช่องใครยังไหมถ้าเจ้าติดติดชาเลยน่าท้องแก่เลยขมยาเอ็ดีเนี่ยมาติดติดชาเลยน่าท้องแก่เลยด้วยทีเนี่ยคุยแล้วมีบิดาเสสมอสิบว่ามาโจด้าล่ะแต่ละกูเสียต้องไปแทยาชินดับพี่บาร์ขมยาถ้าเจ้าจุนเลยอารมณ์ลุ่มอยู่เบ้นิสาลากาซาลูกูชินิจอกุนิดีลูกแก่งแก่เลยตุ่ยเบ้พี่บาร์ขมยานิสาลากาซาลูมาลูกแก่งได้ใช่ไหมอารมณ์ลุ่มแบบแค่แค่รับบ่เข้าใจมั้ยล่ะกูโจด้าเนี่ยกูน่ากูเส้นจับพี่บาร์ลุ่มอยู่เบ้โจด้าเนี่ยโจด้าลุ่มยาเลยเป็นสุภาพขันทีดีเลยเข้าใจหรอถ้าเจ้าอารมณ์นี่เนี่ยดีเนี่ยไอ้เรื่องยาเรียกกูบอกว่าอย่าหน้าเจมูรีไปถ้าเจ้าจะน้องคุยแล้วเลยชาเร่ออนไลน์บอกว่านี่มันทิมแม่เป็นเนี่ยเซ็นมอสเลยสีบอยคุยแล้วลาบิโรตุยเลยคำนี้ตุยได้ใช่ไหมอารมณ์ลุ่มไปดีเนี่ยจะน้องเลยสาเต็มบิโรลีลาเต็มกันเลยตุ๊ดไปถ้าส่วนเดี๋ยวชาเราคุยแล้วจะน้องยาไหนไม่สุดหรอมียาไหนอุล่ะถ้าพี่แม่จะน้องอายุสุดเสบีเต็มรู้ไม่สุดเลยอายุสุดเสบีเต็มบุรุษรู้เลยเนาะถ้าส่วนดีเนี่ยจะน้องรู้สิ่งก็เป็นเรื่องมวยไปมาจะน้องรู้วิ่งมวยยเออเดี๋ยวชาวราลูกว่ารอตั้งเงี้ยพี่อันเนี่ยดูดีสิเลยสิมาดูมาดูมาโอเคเนาะแล้วเจ้าอารมณ์เนี่ยว่าผมเราจะมาชินจามิดาซึมอารมณ์เลี้ยงลาวาลูเนาะเสสมอสีบัวมาจรวดโลกเองไม่สวยเนาะอัตตาเซชินนี่พี่พูดเลยกูมาท้าวท้าดูคู่กูรอสีบัวเลยเขมยาแต่แกโลกกูมาพาสปอร์ตเนาะแต่คู่กูไม่สีบัวสวยเนาะคู่สวยเสสมอกูเนี่ยยังกูมาใส่ตัวบอดาเก่าเนี่ยกูมาเมื่อมาปีตามมาปองดีสิเลยอัตเต้เวลูยาบาร์เขมยาโอเคอารมณ์เนี่ยดีเนี่ยกูมาเลยอัตตาเซชินนี่เลี้ยบีเลยแต่แกลูกกูว่าเลยซาเต็มบิดอกกูมาท้าวทารีเลยชีเดซุนอ๋อดีกว่าดีต้องเจอกูซาเต็มบิดอกลูกแกยามาพี่บาร์เลยเสสมอสีบัวว่าพี่โนดีต้องเจอลูกแกยามาเลยสุดชิมาเอามีตัวจระเข้ตุยเลยดีต้องเจอเนี่ยเป็นซาเต็งแกระหามยาเสสมอสีบัววิ่งไปตั้งเนี่ยตั้งเนี่ยชี้ยาชีบุตรเลยดีต้องเจอเนี่ยเป็นซาเต็งยาละถ้าส่วนต้องเจอซาเต็งยาหน้าเบ็ดกูจะโนตเชลูจีเลยไหมต้องยาเป็นเนี่ยจะรู้เต็งวิญญาณมาพี่บาร์เลยหามยาต้องยาเป็นเนลามยาละยาได้ตุยแล้วท้องจีบเอาเนได้ตุยแล้วท้องจีบเอาหามยาดีเนี่ยจะโนต้องจีไหมน้องต้องยาแบบเปลือยเปลี่ยนอารมณ์เนี่ยอะไรกับเปลี่ยนมั้งต้องยาแบบสุดาเนื้อเลยมันเนื้อตัวมียาเลยมันมียาวทำไมทีนี้เปลี่ยนตัวเองเลยกูบอกมันเปลี่ยนสีตัวไหนลูกและทำมาชินเลยกูบอกมันเช่นตัวไหนลูกทีนี้แมงเลดี้อินจีลาลาเลดี้เถอะต้องยาแบบเนี่ยจันรู้เวลุยาละยาของยาเลยแม่ดาวิแม่จันรู้มันต้องยินเนาะจันรู้บ้ามาจูชิลามามโหทำไมทีนี้ต้องยาแบบเนี่ยเต็มเวลาเลยจันรู้เสสมโกมียาเนาะมันตัวเดชตาอามาขันจีจันรู้อันมีสองตัดเต็มแบบปีหาราพี่ปาร์คมียาตาอามาขันจีบ่เนาะแล้วเขาดีจ้าแล้วรู้ชินจ้าละครับเนี่ยย่าแม่รู้ยงจีละครับเนี่ยไม่ยงจีบุษย์เนี่ยจะเอาแหลมกูถวายจีเนาะไม่ยงจีได้ด้วยแหลมกูถวายจีเนาะพี่เห็นการเนี่ยได้แข่งจีโอเคถ้าพี่แม่จะรู้ดีเนี่ยแต่พี่ตีตัวเองเราไม่ยาวเนาะแต่ขาได้ตีมายาวมาโอเคอารมณ์เนี่ยตามาจีจะต้องมีส่งเนี่ยจะรู้แต่ตีแม่ปีท้าวอะไรพี่เราจะรู้กูเนาะซีบอยสาวเนาะจะรู้พี่เห็นกองพี่ซีสาวกูจะรู้แต่เอาแต่ส่งบ่เนาะจันรู้กูอะไรก็ฟรีไปหาเราพี่ป่าเลยครับเนี่ยพี่จันรู้กูไปเว็บไซต์ไอทีเก้าหนึ่งแปดคนนั้นลงจันรู้ยาชีมาพี่ป่าเลยเนาะถ้าเราจันรู้ต้องยาเป็นเนื้อเต็มเวลาเช่นยาชีในน้ำพี่ป่าเลยต้องยาเป็นเนื้อเต็มเวลาได้ไม่สู้ตะชุลุยาจันรู้สีบัวเลี้ยงมาแล้วตะชุลุยสีบัวสู้มันเลี้ยงใช่ไหมเจ้าหนี้จ่ายเลยเสสมอสีบัวมาจันรู้ลู่ดงมีสีป่าเลยเนาะลู่ดงมีสีป่าเลยนั่นเป็นที่สาดงดูต้องยาเป็นเนื้อจันรู้เต็มเวลาได้เช่นยาเองกูมาไอทีเก้าหนึ่งแปดยาเองเอามาชีเดปีสี่ดีโอสีน้องชุดตาตัวเนี่ยเวียอยู่ลู่ยาเลยถ้าหนึ่งเป็นที่สาดงดูเนาะนั่นเป็นที่ก็เราจันรู้สีน้องเนี่ยดูพี่ป่าเลยต้องยาเป็นเนื้อเต็มเวลาไอทีเก้าหนึ่งแปดยาเองเสสมอกูมาไอทีปีสี่ดีโอกว่าสีน้องชุดตาตัวเนี่ยเวียเปลี่ยนเลยพี่รู้กูยอมไหมส่วนกูนี่เนี่ยอันยังงูยามไหมถ้าเราสีน้องดูนั่นเป็นต้องจันรู้สีบัวเราได้ดูพี่ป่าเลยที่จะมาอารมณ์เนี่ยวิ่งไปตั้งเนี่ยสีลู่จีนจ้าเลยเอาละถ้าส่วนจันรู้สีย้อมไหมส่วนเนาะถ้าจันรู้อันยังเป็นแม่ไม่พอเนาะถ้าไม่จันรู้วิ่งไปตั้งเนี่ยตั้งเนี่ยสีลู่จีนเนี่ยส่วนเนาะจันรู้สีบัวเรายามาพี่ป่าเลยเขมยาเข้าใจเนาะโอเคถ้าส่วนสีบัวเราไม่ส่วนไม่สู้เสสมอกรมเนี่ยทำมาบิดอสีบัวยูเอสอายูเชกุยพิวทาราไปพี่ป่าเลยเขมยาเนาะนั่นเป็นเนี่ยมาสีบัวยูเอสอาเราหนึ่งมิวสีบาร์เลยซูเปอร์วิซาร์เนี่ยจันรู้ไอเซกรีถ้าเราซูเปอร์วิซาร์ว่าเราเชื่อว่าตีซาพี่เด็กเขมยาเนาะถ้าส่วนอารมณ์เนี่ยจันรู้ยาดีเนี่ยสีบัวเราไม่ส่วนจันรู้ยาเป็นเส้นดิวปมบิดอเปียมาลาเสสมอมาฮอบุเนาะจันรู้อารมณ์เนี่ยกูมาไอทีก้อนนั่นไปต้องยาเป็นเนี่ยต้องวิ่งเลยลูกไอทีก้อนนั่นไปยาร้านเนี่ยไอทีไอทีก้อนนั่นไปเนี่ยเสสมอคนมากูรู้อัดเด็บพี่สิเลี้ยงนี่อะไรพี่ยองดูเวด้าอัดเด็บพี่สิได้มาปีวีแม่สุดาชีเด็กเขมยา
ဟိုမှာတွားတိုက်စီမှာဆိုရင်30 PV တို့မျက်နှာတိုက်စီမှာဆိုရင်55 PV တို့အဲ့ဒီပစ္စည်းလေးတွေကိုကဝယ်တောင်းရင်းနဲ့950 PV မှပြီးသွားမယ်ဆိုရင်မိတ်ဆွေတို့ဆက်ဆက်မော်ကော်မတီကစူပါဝိုင်ဇာရှယ်ယာဝင်တည်စားပြီးတက်မှတ်ပေးတာဖြစ်ပါတယ်ခင်ဗျမကောင်းလားကြားတဲ့ငွေရောကျွန်တော်တို့နေအမြင့်ဆုံးနေလဲဆိုရင်ကျွန်တော်4000ပဲဝန်းကျင်လောက်ကုန်ကြနိုင်ပါတယ်နော်နောက်တစ်ခုကတော့ကျွန်တော်တို့ Isaac ဒီသူကတော့ရှယ်ယာဝင်ကြီးစားဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့ပစ္စည်းလေးကိုနေရာပြောင်းဝယ်တောင်းရင်နဲ့3000ပြီမှပြီသွားမယ်ဆိုရင်မိတ်ဆွေတို့ဆက်ဆက်မော်ကော်မတီက executive share ဝင်အကြီးစားဖြစ်သတ်မှတ်ပေးတာဖြစ်ပါတယ်ခင်ဗျကျွန်တော်ကြားတဲ့ငွေနဲ့ဆိုတော့14000ဘတ်ဝန်းကျင်လေးကုန်ကြနိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့အားလုံးအနေနဲ့ကိုယ်ကြိုက်နှင်းသက်တဲ့အရာနဲ့ဝင်ရောက်ပြီးတော့လုပ်ကင်လို့ရပါတယ်ဒီနေ့ပဲအသိဝင်ဒီနေ့ပဲတစ်ခါတည်း share ဝင်မယ်ဆိုလဲတစ်ခါတည်းလုပ်လို့ရပါတယ်ခင်ဗျတကယ်လို့ကိုကမလုပ်ကင်နိုင်ဘူးဆိုရင်မိတ်ဆွေတို့ဆက်ဆက်မော်ကော်မတီကရက်ပေါင်း60နှစ်လာတီခွင့်ရပေးထားပါတယ်မကောင်းလားမကောင်းပါဘူးမလုံနိုင်ဘူးလားခမမလုံနိုင်ပါဘူးကိုလိုအပ်တဲ့ပစ္စည်းတွေဝယ်တောင်းရင်းနဲ့ဒီနေ့စီးပွားသမားတယောက်ဖြစ်ရမှာထပ်မှန်ပြီးတော့မေးချင်လဲမဲဆိုတော့ထက်ခါထက်ခါဒီလိုမျိုးဝယ်ရမှာလားအားလုံးနေနဲ့ဒီနေ့ဝယ်စရာမလိုဘူးဒါဟာကျွန်တော်တို့တစ်သက်မှာတစ်ခါပဲလောက်ကန်ရပါတယ်အကိုကြီးကျွန်တော်ကဒီလိုမျိုးရှယ်ယာဝင်ပြီးတဲ့ချိန်မှာဝင်ငွေတွေရလာလို့ဟေးကိုစကိုကျွန်တော်နောက်ထပ်တကောလို့ထပ်မှန်ပြီးဝင်လို့ရလားမရဘူးခမမလူတယောက်ကိုတစ်သက်မှာတစ်ခါပဲအသိဝင်ခွင့်ပြုတယ်တစ်သက်မှာတစ်ခါပဲရှယ်ယာဝင်ခွင့်ပြုတယ်ခမမကောင်းလားပဲစီးပွားရှိလဲကျွန်တော်တို့နေစီးပွားတခုမှာတသက်မှာတခါပဲကျွန်တော်တို့ဝင်ငွေတွေကတ်သက်မရှိရရှိနိုင်နေဆိုတာမရှိပါဘူးเนาะဒါဆိုအားလုံးနေနံပါတ်1နံပါတ်2လောက်ကင်နိုင်ကြလားခင်ဗျလောက်နိုင်တယ်เนาะတိတိချာချာနားထောင်တဲ့သူကတော့လောက်နိုင်မယ်တိတိချာနားမထောင်တဲ့သူကကျတော့ကျွန်တော်တို့လောက်နိုင်လားမလောက်နိုင်လားသိမှာမဟုတ်ပါဘူးเนาะအားလုံးနေကျွန်တော်သတိပေးချင်တာကျွန်တော်တို့လူတယောက်ဟာဒီနေ့ဒီနေရာမှာကိုယ်ဝါရှိနေတယ်ကိုယ့်ရဲ့စိတ်ကတခြားနေရာရောက်နေဘာနဲ့တူလဲခင်ဗျလူသေးနဲ့မတူဘူးလားဒါကြောင့်အားလုံးနေလူနဲ့စိတ်နဲ့ဒီနေ့ကျွန်တော်ပြောခြင်းကအားလုံးနေဒီနေ့ဒီနေရာကိုရောက်လာတဲ့ချိန်ကျရင်တန်အောင်ပြောပြပေးတာနော်အားလုံးနေတစ်ခါလေကျရင်ကျွန်တော်ရတောင်းပါမိတ်ဆွေတို့ဒီနေ့လာပြီးတဲ့ချိန်ကျရင်နားလည်သွားဖို့အတွက်ဖြစ်ပါတယ်ဒါဆိုရင်အားလုံးနေတူတူပါဝင်ပူပေါင်းကြမယ်ဆင်ပြေလားမြတ်ဆင်ပြေပါ Okay ဆင်ပြေတယ်ဆိုရင်ကျွန်တော်နေထပ်မှန်ပြီးတော့နံပါတ်3ချက်ဒီအချက်ကတော့ကျွန်တော်အရန်ကြိုက်တယ်ဘာဖြစ်လဲအားလုံးနေဒီနေ့ရှယ်ယာဝင်သမားစီးပွားသမားတွေလှုပ်ဆောင်ရမယ့်ချက်ဖြစ်ပါတယ်ရှယ်ယာဝင်ပြီးတော့ကိုကနေပြီးတော့နောက်လာတွေမှာဆက်ဆက်မော်စီးပွားမှာကိုက250 PP ထောင်ပတ်ဝင်ကြီးလေးဝယ်ယူစားသုံးသွားရင်းနဲ့ကို့မှာအကျိုးခံစားခွင့်ဝင်ငွေ6လမ်းပြင်ပေါင်းတဲ့နိုင်ငံခြားလက်ခီဆိုပြီးတော့ကို့မှာလိုက်ပါခွင့်ရရှိမှာဖြစ်တယ်ခင်ဗျဒါဆိုမိတ်ဆွေတို့အားလုံးနဲ့ဒီနေ့250 PP ကျွန်တော်တထောင်ကျော်ပတ်ဝင်ကြီးလေးဝယ်ပြီးတော့ကို့မှာကိုစူးစမ်းရင်စူးစမ်းတော့ဝင်ငွေရရှိနေဝင်ငွေ6လမ်းတီးတော့မှာအကျိုးခံစားမကောင်းဘူးလားမကောင်းပါဘူးအရန်ကောင်းတာဗောဘာဖြစ်လို့လဲအပြင်မှာကျွန်တော်စီးပွားလုပ်တယ်ဆိုရင်ပြန်လဲပြီးတော့ကျွန်တော်ရင်းနှီးရတာကအများကြီးလေဒီနေ့ဒီနေရာမှာကျွန်တော်ထောင်ပတ်ဝင်ကျင်လေးကိုသုံးနေတဲ့ပစ္စည်းလေးတွေကိုပဲဝယ်သုံးရင်းနဲ့ပြန်လဲပြီးရအောင်ဆိုမကောင်းလားမကောင်းပါဘူးတချို့လူတွေကဒီနေရာမှာတွေးနေလိမ့်မယ်ဟေး1200 1300ဆိုတော့ငါ1000ပတ်ဝင်ကျင်ဝယ်ရမယ်ဆိုတော့ငါမှပိုက်ဆံရရင်တလောက်ဟိုလောက်ဒီလောက်ပဲဒါပေမဲ့ तू ပြောထားတာကဝင်ငွေ6လမ်းကိုစူးစမ်းရင်စူးစမ်းတော့ရနိုင်တဲ့ဝင်ငွေ6လမ်းဥပမာပေါ့ကျွန်တော်တလောက်ဝင်ငွေ8000ပတ်ရတယ်ဆိုရင်အဲ့ဒီ8000ပတ်တည်းကကျွန်တော်တွေ1000ပတ်ကျော်ပတ်ဝင်ကျင်လေးမဝယ်နိုင်ဘူးလားမဝယ်နိုင်ဘူးဒါဆိုရင်အားလုံးနေကိုရဲ့ကဲ့အိတ်ထက်ကစိတ်ဆရာလို့လားခင်ဗျမလို့ဘူးမလို့ဘူးဒါဆိုရင်ဒီအားလုံးနေနဲ့ဒီသုံးချက်လောက်ကိုလောက်နိုင်ကြလားခင်ဗျလောက်နိုင်ပါဘူးသင်ချတဲ့လူတိုင်းလောက်နိုင်တယ်ဒါကြောင့်ဆက်ဆက်မော်စီးပွားဟာကျွန်တော်စီးပွားလောက်ချင်တဲ့လူငယ်တွေအတွက်ဆိုရင်အကောင်းမွန်ဆုံးခွင့်လန်းဖြစ်ပါတယ်ခင်ဗျ Okay ဒါဆိုအားလုံးနေနဲ့ကျွန်တော်ဝင်ငွေ6လမ်းပြီးသွားပြီဆိုတော့ sorry ဒီနေ့သုံးချက်စတင်ရင်ကျွန်တော်ပြီးသွားပြီဆိုတော့ဝင်ငွေ6လမ်းကိုရရှိနိုင်တဲ့ပိုင်းဒါဆိုရင်နံပါတ်1ဝင်ငွေသွားမယ်ခင်ဗျเนาะအဲနံပါတ်1ဝင်ငွေလက်လီအမြန်လိုပဲခေါ်ပါတယ်ဒါတော့ဇေယောင်းနာဝါသနာပါတဲ့သူတွေဒီတော့ဇေယောင်းနာဝါသနာပါတဲ့တွေရှိလားခင်ဗျเออအားလုံးနေနဲ့တေချာလာတို့ကတော့တချို့ဆိုရင်ကျွန်တော်မကြိုက်ဘူးကျွန်တော်စတင်ပြီးတော့ဝင်ရောက်လောက်ကင်တော့ကျွန်တော်မကြိုက်ဘူးဒီထဲမှာဇေယောင်းနာဝါသနာမှာပါတဲ့သူတွေရှိလားခင်ဗျရှိရင်လက်ထောက်ကြည့်ပါဦးအဲဒါဆိုရင်တချို့လူတွေကဇေယောင်းနာလဲဝါသနာလဲမပါဘူးတချို့လူတွေကဝါသနာလဲပါတယ်ဝါသနာလဲမပါဘူးလက်လည်းမထောင်အားလုံးနေနဲ့ဒါဆိုရင်အလေချားမှနေတာလားခင်ဗျဒါပေမဲ့အားလုံးနေနဲ့ဒီနေ့ကျွန်တော်တို့ဒီဇေယောင်းနာဝါသနာမပါဘူးလို့ပြောပေမဲ့ကိုယ်မှရှိတဲ့အရာတော့ရောင်းနေတာမဟုတ်လားသိချားရနော်ဟုတ်လားကိုမရှိတဲ့ရရောင်းနေကြတာမဟုတ်လားဟုတ်ပါဘူးကိုရဲ့ချိန်တွေကိုပြောတာပါအားလုံးနေနဲ့ဟုတ်လားခင်ဗျကိုရဲ့ချိန်နဲ့ကိုရဲ့ခွန်အားတွေရောင်းနေကြတာမဟုတ်လားဟုတ်ပါဘူးဒါဆိုအားလုံးနဲ့ဒီနေ့တစ်ချက်ကြည့်လိုက်မယ်ဆက်ဆက်မော်ကွန်မတီကျွန်တော်တို့20ရာခိုင်နှုန်းကနေ30ရာခိုင်နှုန်းထိအမြင့်ဆုံးနေနဲ့ပေးထားတယ်ပစ္စည်းကြောင်းပြောသွားတဲ့အထက်မှာပစ္စည်းမျိုးစားအောက်စုပေါင်း6အောက်စုရှိတယ်ဟုတ်လားဟုတ်ပါဘူးပစ္စည်းပေါင်းကျွန်တော်တို့80ကျော်80နီးပါးတောင်မှရှိတာဖြစ်ပါတယ်ဒါဆိုမိတ်ဆွေတို့မြင်အောင်ကြည့်လိုက်ဒီနေ့ဆက်ဆက်မော်ကွန်မှာရှိတဲ့ပစ္စည်းတိုင်းဒီကိုကိုရောင်းခွင့်ပေးထားတယ်ပြီးရင်အမြတ်လည်းပြန်ပြီးတော့ပေးထားတယ်ဆိုရင်300ဘဲနဲ့ကျွန်တော်တို့သင်းဝင်လိုက်တာကို့မှာဈေးဆိုင်တစ်ခုပိုင်ဆိုင်သွားတာမတူဘူးလားတူပါတယ်အပြင်မှာကျွန်တော်တို့အိမ်မှာဈေးဆိုင်တစ်ခုသင်းဥမာထားပါတော့ဘန်ငွေတစ်သိန်းဈေးဆိုင်တစ်ခုဖွင့်ထားမယ်
ไอ้ที่ซินไซมาตีนหาได้ปิสิริยองโลไม่กองဆိုရင်ရောဘယ်လိုလုပ်မလဲကိုမအကျိုးများရှိပါမလားရှိပါဘူးအဲ့ဒီပိစိရိကောင်ရင်တခြားမှာတစ်ခါပြန်ပြီးတော့တော့ဝယ်ပြန်တင်ရောင်းရတယ်မဟုတ်လားဟုတ်ပါတယ်ကိုအမျက်ငွေရဖို့ပဲရောင်းရတယ်လေဒါမဲ့ဒီနေ့ဆက်ဆက်မောစီဘွားမှာ300ဘယ်နဲ့သင်းဝင်လိုက်တာနဲ့ပိစိရိလည်းဘာမှတစ်ခုမှပူစရာလည်းမလိုဒိုက်ကောင်မှလည်းပူစရာကိုကိုပြန်လဲပြီးတော့ရောင်းချခွင့်ပေးတာမကောင်းလားဟုတ်ပါတယ်300ဘယ်နဲ့သင်းဝင်လိုက်တာနဲ့အခုကိုမှဈေးဆိုင်ကြီးကြီးတစ်ခုပိုင်ဆိုင်သွားတာနဲ့တူပါတယ်ခင်ဗျဟုတ်တော့ဟုတ်ဒါဆိုအလုံးနေဒီနေ့လက်လီမြတ်မှာဥပမာအနေနဲ့ဒီနေ့ကျွန်တော်ကတော့မိုးခေါ်လက်ချင်းเนาะမိုးခေါ်လက်ချင်းနဲ့ဥပမာပေးထားတယ်ကျွန်တော်မိုးခေါ်လက်ချင်းကတကယ်လို့ကိုယ် member ဝင်ပြီးတော့ဝင်မယ်ကိုယ့်ရဲ့ member အကောင့်နဲ့ဝင်မယ်ဆိုရင်ထောင်နဲ့90ပဲသူ့ရဲ့ဖားမဒီဘူးမှာတခါတည်းသူကပြထားပေးတယ်ခင်ဗျ1500ပြန်လဲပြီးတော့1500နဲ့ပြန်ပြီးတော့ရောင်းလို့ရတယ်ဒါဆိုရင်ကျွန်တော်ထောင်နဲ့90နဲ့ယူပြီးတော့1500နဲ့ပြန်ပြီးတော့ရောင်းမစင်တဘူးရောင်းရဘယ်လောက်ရမယ်ခင်ဗျ430ဘတ်တော့မှအများရရှိနိုင်မှာဖြစ်ပါတယ်မကောင်းဘူးလားတနေ့လုံးလောက်တာကျွန်တော်300ကျော်ပဲရဒီနေ့မိုးခေါ်လက်ချင်းလေးတစ်ဖာရောင်းလိုက်တာနဲ့430ဘတ်အမြင်ရနေပြီလေဟဲဒါဆိုရင်အလုံးနေနဲ့တစ်လအတွင်းမှာကိုကလက်ရှိလောက်လောက်ရင်းနဲ့ကိုကနေပြီးတော့စူးစားပြီးတော့ရောင်းသွားမယ်တစ်လအတွင်းမှာ10ဘူးတော့မှရောင်းရမယ်ဆိုရင်ဘယ်လောက်ရနိုင်လဲ4000နဲ့100ဘတ်တော့မှအများကြီးရှိမှာကောင်းလားကောင်းပါရဲ့အရန်ကောင်းတယ်ပြောချင်တာကဒီနေ့မိုးခေါ်လက်ချင်းရောင်းရမယ်လို့ပြောတာမဟုတ်ဘူးစိတ်နဲ့တက်တဲ့ပစ္စည်းတွေကိုရောင်းမယ်ဆိုရင်ကိုအတွက်ဒီနေ့20ရာခိုင်နှုန်းကနေ30ရာခိုင်နှုန်းကိုဆက်ဆက်မကုန်မနေဘူးပေါ့အမြတ်ပေးထားတာပဲဖြစ်ပါတယ်ခင်ဗျာဒါကလည်းကိုလက်ရှိလုံးနဲ့တွဲပြီးတော့ကိုအားလဲတဲ့အချိန်မှာကိုရဲ့ပတ်ဝန်းကျင်မှာလိုအပ်တဲ့သွားတိုက်စေမျက်နှာသက်စေရေချိုးဆွဲပကံစီဘာပဲဖြစ်ဖြစ်ကိုရောင်းမယ်ဆိုရင်ရောင်းသလောက်ကိုမှကိုစူးစမ်းရင်စူးစမ်းလို့အမျက်ငွေရရှိနိုင်တဲ့နံပါတ်1ဝင်ငွေပဲဖြစ်ပါတယ်ခင်ဗျာနော် Okay ဒါဆိုအားလုံးနေနဲ့နံပါတ်1ဝင်ငွေဟမ်နံပါတ်1ဝင်ငွေမိတ်ဆက်စုကြီးတဲ့နော်အားလုံးနေနဲ့ဒီနေရာမှာကျွန်တော်လည်းစတင်ဝင်ရောက်လောက်ခင်နော်ဟေးမိတ်ဆက်စုကြီးဆိုတော့ငါသူများတို့သွားပြီးတော့မိတ်ဆက်ရမှာလားဗောနော်နော်ဒါကိုအတွက်နည်းနည်းလေးတော့စိတ်ထဲမှာဟိုဂယုတ်ခရဖြစ်စေတယ်အမ်တခြားလားကွာလေမိတ်ဆက်စုကြငါသူများသွားပြီးတော့မိတ်ဆက်ရမှာလားမဟုတ်ပါဘူးเนาะဒီနေ့ဆက်ဆက်မော်စီပွားမှာကိုနဲ့စိတ်တူတဲ့သူတွေဒီကတော့ကိုအခွင့်လန်းပေးခြင်းတဲ့သူတွေကိုလိုမျိုးအောင်မြင်ခြင်းတဲ့သူတွေကိုဒီနေ့အခွင့်လန်းပေးလို့ရတယ်အခွင့်လန်းပေးရင်လည်းကိုအတွက်အကျိုးမြတ်ပြန်လဲပြီးတော့ရရှိနိုင်တဲ့ဝင်ွေပဲဖြစ်ပါတယ်ဒါမဲ့ဒီနေရာမှာဒီမိတ်ဆက်စုကြမှာကိုမှကြိုးခမ်းစားခွဲရဖို့ဆိုရင်တော့ကိုကိုယ်တိုင်ကနေရောရှယ်ယာဝန်တစ်ခုတော့ဖြစ်ဖို့လိုအပ်တယ်เนาะရှယ်ယာဝန်တစ်ခုတော့ဖြစ်ဖို့လိုအပ်တယ်ဒါကြောင့်အလုံးနေနဲ့ဒီနေ့ဆက်ဆက်မော်စီပွားမှာကိုကိုယ်တိုင်ဝင်ရောက်ပြီးတော့လောက်ကင်မယ်အခုလိုမျိုးပေါ့ဝင်ရောက်ပြီးတော့လေ့လာပြီးတဲ့အချိန်မှာကိုသဘောမကျရင်လောက်ပါမလားမလောက်ဘူးကိုသဘောကျလို့ဒီစီးပွားမှာကိုလောက်နိုင်လို့ဝင်ရောက်ပြီးတော့ကိုကလောက်ကင်မယ်ဆိုရင်သေချာတာတခုတော့ကိုသူများကိုလည်းပြန်ပြီးတော့မပြောပြရဲဘူးလားပြန်ပြရဲကိုမကြိုက်ဘူးဆိုတော့ကိုလည်းလောက်မအောင်တကယ်လို့ကိုကြိုက်တယ်ဆိုရင်ကိုသူများကိုလည်းပြောပြပေးရဲတယ်ဒါဆိုရင်ထားပါတော့ဒီနေ့ကိုကနေပြီးတော့ကိုရဲ့တငယ်ချင်းတယောက်ကိုပြောပြပေးလိုက်မယ်အခွင့်လန်းပေးလိုက်မယ်ပေါ့သူပဲလာမေးသည်ဖြစ်ပါစေကိုကနေသွားပေးသည်ဖြစ်ပါစေထားပါတော့သူ့ရဲ့နာမည်ကျွန်တော်ကိုအေလို့နာမည်ပေးလိုက်မယ်ကိုအေကိုသွားပေးတဲ့အချိန်မှာကိုအေကလည်းဒီစီးပွားရေးမှာသူလည်းလာပြီးတော့လေ့လာတယ်လာပြီးတော့အခုလိုမျိုးသင်ယူတယ်သင်ယူပြီးတဲ့အချိန်မှာသူလည်းသဘောကျတယ်သဘောကျလို့သူကိုယ်တိုင်ဆက်ဆက်မော်စီးပွားမှာမိတ်ဆွေတို့လိုမျိုးပဲသူလည်း300ဘက်နဲ့သင်ဝင်ပြီးတော့အိုက်ဇက်တီ3000ပြီးမှနဲ့သူလည်းဝင်ရောက်ပြီးတော့ဆက်ဆက်မော်စီးပွားမှာလောက်ကင်တယ်သူဘာကြောင့်လောက်ကင်တာလဲခင်ဗျသူဆက်ဆက်မော်စီးပွားရေးခွင့်လန်းကိုသူကြိုက်လို့ဝင်ရောက်ပြီးတော့လောက်ကင်တယ်ဟုတ်လားမိတ်ဆွေတို့ကိုဆက်ဆက်မော်ကော်မတီကထပ်မှန်ပြီးတော့အဲ့ဒီ3000ပြီးမှ30ရာခိုင်နှုန်းဒီ900ဘက်ကိုမိတ်ဆွေတို့ကော်မတီကနေဂျိုးခန်စားခွဲပေးတယ်ခင်ဗျမကောင်းလားသူပေးရတာမဟုတ်ဘူးเนาะကုမ္ပဏီကမိမိကိုဘာကြောက်ပေးတာလဲမိမိဒီဆက်ဆက်မော်ကုမ္ပဏီရဲ့ရှယ်ယာဝင်စီးပွားသမားတယောက်ဖြစ်လို့ကိုကိုကြိုးခန်စားခွဲပေးတာဟုတ်တယ်เนาะအဲ့လိုမျိုးကိုကိုတိုင်ဓာတ်ရိုက်မိတ်ဆက်တူကုမ္ပဏီကကိုရဲ့ generation 1ကိုရဲ့ G1 လို့သတ်မှတ်ပေးတာပဲဖြစ်ပါတယ်မိတ်ဆွေတို့အားလုံးနေနဲ့တလအတွင်းမှာကျွန်တော်ကကတ်သက်ရှိလားဘယ်နှယောက်မိတ်ဆက်ကတ်သက်မရှိပါဘူးခင်ဗျမိတ်ဆွေတို့အားလုံးနေဒီနေ့အကတ်သက်မရှိကိုစူးစမ်းရင်စူးစမ်းလို့ရရှိနိုင်တဲ့ဝင်ငွေဖြစ်ပါတယ်ဒါဆိုတယောက်မှာ900 10ယောက်ဆိုရင်900မိတ်ဆွေတို့ဘလောက်ထိမိတ်ဆက်နိုင်လဲဘလောက်ထိကိုခွင့်လန်းပေးနိုင်လဲကိုစူးစမ်းရင်စူးစမ်းလို့ရမယ်ကိုမစူးစမ်းရင်တော့မရဘူးဗောနော်ဒါပေမဲ့ဒီနေရာမှာနောက်ထပ်တစ်ဆစ်လည်းပေးထားပါသေးတယ်အဲ့ဒါပါလဲဆိုတော့တကယ်လို့ဒီစီးပွားမှာကိုအေကသူ့ကိုယ်တိုင်ဒီစီးပွားကိုသဘောကျတိုင်းနေတဲ့လို့သူဝင်ရောက်ပြီးတော့လောက်ကင်မယ်ဆိုရင် तू ကလည်းထပ်မှန်ပြီးတော့နောက်ထပ်သူ့ရဲ့တငယ်ချင်းခွင့်လန်းမပေးဘူးလားပေးပါပဲပေးမှာပဲဟုတ်တယ်မလားဒါဆိုရင်ကိုအေကနေပြီးတော့ထားပါတော့သူ့ရဲ့တငယ်ချင်းကိုဘီကိုထပ်မှန်ပြီးတော့ခွင့်လန်းပေးမယ် G1 ကနေမိတ်ဆက်တွေကိုကျွန်တော် G2 လို့ခေါ်တယ်ခင်ဗျဒါဆိုရင်ဒီနေ့ကိုအေးမိတ်ဆက်လက်တဲ့ကိုဘီ G1 ကနေမိတ်ဆက်လက် G2 ဒီမိတ်ဆက်တို့ကတီးတဲ့သူလည်းဖြစ်နိုင်တယ်မတီးတဲ့သူလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ဒီနေ့ကိုအေးမိတ်ဆက်လက်တဲ့ကိုဘီကလည်းဆက်ဆက်မော်စီးပွားမှာသူကိုယ်တိုင်လေ့လာပြီးတော့သူသဘောကျချက်နှစ်သက်လို့သူကိုယ်တိုင်300ဘက်နဲ့သင်ဝင်ပြီးတော့ exactly 3000ပြီမှနဲ့ဝင်ရောက်ပြီးတော့လောက်ကင်လိုက်မယ်ဆိုရင်မိတ်ဆက်တို့ကိုထပ်မှန်ပြီးတော့ဒီနေ့ကိုဘီကနေပြီးတော့10ရာခိုင်နှုန်း300ဘက်ကိုမိတ်ဆက်တို့ကုမ္ပဏီကကြိုးခမ်းစားခွဲပေးပါတယ်ခင်ဗျာဒါဆိုရင်ဒီနေ့ကိုဗီဒီမိတ်ဆွေတို့တီးတဲ့သူလည်းဖြစ်နိုင်တယ်မတီးတဲ့သူလည်းဖြစ်နိုင်တယ်ဒါပေမဲ့တီးသည်ဖြစ်စေမတီးသည်ဖြစ်စေမိတ်ဆွေတို့ကြိုးခမ်းစားဖို့ပေးတယ်မကောင်းလားအရန်ကောင်မကောင်းတာဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာတော့
ชียร์วันที่จานเนี่ยเชียร์วันจีจ้ากว่าชาเจดอดชีเดียขมยาเอานะมาเลยสิโรตะเกลุไม่สรุปได้เลยสุภาวิชาเชียร์วันที่จานเนี่ยวันยอบิดอดเล่ากันทำไมส่วนไม่สรุปเยอะแต่ยังไม่เสียจีวันพี่เดะกูเอซีเป้จูขันซักไปยาเลยกูบีเซ่มาไม่ยาโรไม่สรุปว่าดีเนี่ยไอเซ่ดีลูกคนเดียเชียร์วันจีจ้าเนี่ยวันยอบิดอดเล่ากันทำมาได้เลยไม่สรุปเยอะดีเนี่ยไม่เสียเลยเด็กกูเอกูเอานี่ไม่เสียเลยเด็กดีเนี่ยกูบีมาโยนั่นเสียสิโรจูขันซักไปยาชิมาพี่บาร์เลยมั้ยถ้าจะเอาไม่สรุปซูเปอร์วิชาเนี่ยไอเซ่ดีไม่สรุปใจเนี่ยแต่ได้ยังเนี่ยวันยอบิดอดเล่ากันลูกยาวาเลยดาบิเมจูขันซักไปก็รู้จนรู้ยาชิเดนี่มากว่าชามุชิดาพี่บาร์เลยมั้ยเนาะโอเคถ้าจะอารมณ์เนี่ยดีเวงเวงก็เลยกูยาชิทาร์เลยคุณแล้วกูยังเป็นวันจีมากูนี่เนี่ยอะไรได้ใช่มากูยังต้องเงยจิ้วคุณแล้วปีเนี่ยยาชิไหนนะเป็นมะฮ่าล่ะอากาศไม่ใช่ยาชินเนี่ยครับกูจูซ่าจูซ่าเราอย่างเนี่ยนับเป็นที่วิ่งวิ่งพี่บาร์เลยถ้ามาพี่เราจะโน้ตนับเป็นตรงวิ่งวิ่งเนาะเอ้ยนับเป็นตรงวิ่งเหรอเนเน่ลี่เราจะโน้ตเนาะเนเม่ลี่เราเนเน่ลี่เนาะโอ้โหพี่แม่ตบหัวจ้าผู้กองเนี่ยเจมวยเท้าสู้จีเลยเหรอเนาะเจมวยเท้าสู้จีเลยถ้าสมมติอารมณ์นี่เนี่ยดีเนี่ยเจมวยเท้าสู้จีสิเราไม่สิเราดีเนี่ยลิมาติดใจน่าทำไหมบาเจ้าเลยสิเราดีวิ่งวิ่งจะโน้ตยันตบหัวจ้าเนาะบาพี่เราตบหัวจ้าเลยสิเราเลยติดใจน่าทำไหมเนาะดีเนี่ยไอ้ยินซ่องนี่เนี่ยไม่สิเราเจพี่ผู้ด้วยลูกเลยเจมဟုတ်လားကိုကိုလည်းအရင်ဆုံးကျဲ့ဖြစ်ပြီးမှသာလေတခြားသူတယောက်ကိုကျဲ့ဖြစ်အောင်ကိုကကူညီပေးလို့ရမှာလေဒါဆိုရင်အားလုံးအနေနဲ့ဒီနေ့ကိုကိုတိုင်းကနေတော့ဆက်ဆက်မော်စီပွားရကျွန်တော်တို့တွေကနှစ်လိုင်းသွားစနစ်ဖြစ်တယ်ခင်ဗျမိတ်ဆွေတို့ကဒီနေ့ဘယ်လက်နဲ့ညာလက်ရှိသလိုမျိုးဆက်ဆက်မော်စီပွားရမှာလဲဘယ်တချမ်းနဲ့ညာတချမ်းဆိုပြီးတော့ကျွန်တော်တို့ရှိတာပဲဖြစ်ပါတယ်မိတ်ဆွေတို့ကဒီနေ့ဆက်ဆက်မော်စီပွားမှာဒီနေ့ကျဲ့ဖြစ်ဖို့အတွက်ကိုကိုတိုင်းကနေပြီးတော့ထပ်မံပြီးတော့ကိုရဲ့တငယ်ချင်းတယောက်ကိုသွားပြီးတော့အခွင့်အလမ်းပေးလိုက်မယ်မိုက်ဆက်ပေးမယ်ပြောပြပေးမယ်ပေါ့နော်အဲ့ဒီမှာတို့တွေကလာပြီးတော့လေ့လာတယ်ဒီစီပွားမှာလာပြီးတော့လေ့လာပြီးတဲ့အချိန်မှာဒီနေ့နော်သူတို့ကိုယ်တိုင်လည်းသဘောကျချက်နေတဲ့လို့ဆက်ဆက်မော်စီပေါ်တို့တွေလည်းဝင်ရောက်ပြီးတော့လောက်ကင်မယ်အဲ့ဒီချိန်မှာကိုကသူတို့ကိုဘယ်တယောက်ညာတယောက်ချပစ်လိုက်မယ်ဒါပါတော့သူတို့ရဲ့နာမည်ကိုတော့ကိုအိနဲ့ကိုဘီလို့နာမည်ပေးလိုက်မယ်မြတ်ဒါဆိုမိတ်ဆွေတို့ဒီနေရာမှာမြင်ပြီးတော့ကြည့်ရမှာကတကယ်လို့ဒီနေ့မိမိကလည်း exactly မိမိရဲ့အောက်မှာဝင်လာတဲ့နှစ်ယောက်ကလည်း exactly ဆိုရင်မိတ်ဆွေတို့ဆက်ဆက်မော်ကုမ္ပဏီကရော exactly ကျေပြသတ်မှတ်ပေးတယ်မြတ်အင်္ဂလိပ်လိုနဲ့ဆိုတော့ exactly star ပေါ့နော်အဲ့အဲ့လိုမျိုးသတိကံပုံစံလေးဖြစ်သွားမယ်ဆိုရင်ဒါဆိုမိတ်ဆွေတို့ဒီနေ့ကျေပြပုံကိုဒီနေ့သဘောပေါက်တယ်နော်ဒါဆိုရင်ဒီနေ့ကိုကနေပြီးတော့ဒီနေ့ကျဲဖြစ်သွားတာနဲ့ကိုကကျင်မွေးထောက်စုကြီးဝင်ွေတော့မရသေးဘူးမရသေးဘူးကိုဘာလို့ရမှာလဲကိုလိုမျိုးဒီနေ့ကိုခေါ်လာတဲ့သူကိုကျဲဖြစ်အောင်ကူညီပေးရမှာဖြစ်ပါတယ်ခင်ဗျเนาะဒါဆိုရင်ကျဲဖြစ်အောင်ကူညီပေးမယ်ဆိုတော့ကိုကအဲ့ဒီလူသွားပြီးတော့ဘယ်နဲ့ညာလူချပေးရမှာလားအဲ့ဒီလူမျိုးမဟုတ်ပါဘူးเนาะဒီနေ့မိတ်ဆွေတို့အနေနဲ့ဒီနေ့ကိုအိမ်နဲ့ကိုပြီးသည်ဒီစီးပွားရေးခွင့်လမ်းမှာသူတို့ခုနလိုမျိုးထိုင်းပန်းွယ်14,000 15,000 နဲ့အိစိတ်တင်ဝင်ရောက်ပြီးတော့လောက်ကင်တယ်ဆိုတော့သူပက်ဆန်ပေါ်လို့ဝင်ရောက်လောက်ကင်တာလားမဟုတ်ဘူးသူတို့တွေလည်းအခုလိုမျိုးလက်ရှိလုံးနဲ့တွဲပြီးတော့နောက်ထပ်ဝင်ငွေလိုချင်လို့သူတို့လည်းဝင်ရောက်ပြီးတော့လောက်ကင်တယ်ဒါဆိုရင်သူတို့လည်းဒီနေ့ကြယ်ဖြစ်ဖို့အတွက်မကြိုးစားဘူးလားကြိုးစားပါပဲဒါဆိုရင်ကိုအေးကလည်း तू ကြယ်ဖြစ်ချင်တဲ့အတွက်ဟုတ်လား तू ကလည်းထပ်မံပြီးတော့သူ့ရဲ့တငယ်ချင်းနှစ်ယောက်သွားပြီးတော့မိတ်ဆက်လာမယ်ဒါပေမဲ့ဥမာနဲ့ကျွန်တော်ကိုအေးနဲ့ကိုအေး1နဲ့ကိုအေး2လို့ကျွန်တော်နာမည်ပေးလိုက်မယ်ဒီနေရာလေးမှာမိတ်ဆက်လို့သိရမှာကဒီနေ့ကိုအေးဒီဒီစီးပွားမှာ तू ကြိုးစားချင်လို့ तू ကိုယ်တိုင်ဒီနေ့ကြယ်ဖြစ်ချင်တဲ့အတွက်သူ့တငယ်ချင်းသွားပြီးတော့ခွင့်လန်းပေးတယ်ဒါဆိုရင်ကိုအေးဒီစတင်ပြီးတော့ဝင်ရဲ့ဝင်ရောက်ပြီးတော့လောက်ကင်တဲ့အချိန်မှာကိုအေးဒီဒီစီးပွားနဲ့ပတ်သက်ပြီးတော့သူအကောင်လုံးကိုရှင်းပြပေးလို့တတ်ပါမလားမတတ်ဘူးမတတ်ဘူးအဲ့ဒီနေ့မှာမိတ်ဆွေလို့လောက်ရမှာကမိတ်ဆွေကိုခေါ်လာတဲ့ကိုအေးခေါ်မိတ်ဆွေမိုက်ဆက်ထားတဲ့ကိုအေးခေါ်လာတဲ့ကိုအေး1နဲ့ကိုအေး2ကိုမိတ်ဆွေကသွားပြီးတော့ကူညီပေးရမှာဘယ်လိုမျိုးကူညီပေးရမှာဆိုတော့သွားပြီးတော့ဒီစီးပွားနဲ့ပတ်သက်ပြီးတော့ရှင်းပြပေးရမှာတင်ပြပေးရအဲ့လိုရှင်းပြတင်ပြပေးလို့ကိုအေး1နဲ့ကိုအေး2ကလည်းဒီစီးပွားမှာသူတို့ကိုယ်တိုင်သဘောကျချက်နဲ့တက်ပြီးတော့300ဘယ်နဲ့တင်ပြီးတော့အိစိတ်တွေနဲ့ဝင်ရောက်ပြီးတော့လောက်ကင်မယ်ဆိုရင်ကိုအေးရဲ့အောက်မှာကိုအေးဝမ်းနဲ့ကိုအေးတို့ဘယ်တယောက်ညာတယောက်ချပစ်လိုက်မယ်။ဒါဆိုရင်ကိုအေးလည်းကျယ်မဖြစ်သွားဘူးလားခင်ဗျ။ဖြစ်ပါတယ်။အဲဒါကြောင့်ဒီစီးပွားမှာကိုကစတောင်းမွေးထုတ်စုကြည်မှာကိုဝင်ငွေလိုချင်တယ်ဆိုရင်ကိုရဲ့ဓာတ်ရမဲ့ဆက် G1 ခေါ်လာတဲ့ G2 တွေအဲ့ဒီလူတွေကိုကိုကနေပြီးတော့ကုညီရှင်းပြပေးရမှာဖြစ်ပါတယ်။ဟုတ်တယ်နော်။ဒါဆိုရင်ဒီနေ့ကိုကျယ်တလုံးမွေးထုတ်လိုက်ပြီဆိုတော့ဆက်ဆက်မကုန်နဲ့မိတ်ဆွေတို့ထပ်မှန်ပြီးတော့ကြီးလိုက်တယ်။စူပါဝိုင်ဇာလားအိုက်ဇက်ဒီလား။တကယ်လို့စူပါဝိုင်ဇာနဲ့ဝင်ရောက်ပြီးတော့လောက်ကင်မယ်မိတ်ဆွေတို့ဆူပါစတာဖြစ်နေမယ်ဆိုတော့မိတ်ဆွေ400ပဲရမယ်။ကျယ်မွေးထုတ်စုကြည်နေနဲ့တကယ်လို့မိတ်ဆွေတို့ကဒီနေ့ exact ဒီနေ့ဝင်ရောက်ပြီးတော့လောက်ကင်မယ်ဆိုရင် 1,800 ပဲရမယ်ခင်ဗျမကွာချဘူးလားကွာချတယ်မိတ်ဆွေတို့ share ဝင်တဲ့အချိန်မှာကိုယ်ကြိုက်နေတဲ့တာနဲ့ဝင်ရောက်ပြီးတော့လောက်ကင်လို့တော့ရတယ်ကွာချမှုတော့ရှိပါတယ်ခင်ဗျဟုတ်တယ်နော်ဒါဆိုအလုံးနေနဲ့ဒီနေ့ကျဲတလုံးမှာကျွန်တော်တို့ဘယ်လောက်กว่าလဲခင်ဗျအဟိုကျွန်တော်နေ1,200တော့မှกว่าတယ်နော်ဒါဆိုအလုံးနေဒီနေ့ကျွန်တော်မေးကြည့်မယ်ဆက်ဆက်မော်စီဘွားမှာ supervisor နဲ့လောက်ကင်မလား exact ဒီနေ့လောက်ကင်မလားခင်ဗျတခြားတာကတော့မိတ်ဆွေတို့ကြိုက်နေတဲ့တာနဲ့ရွေးချယ်ပြီးတော့လောက်လို့ရပါတယ်အားလုံးနေနဲ့ဒါကြောင့်ကိုကျဲတလုံးမွေးထောက်မယ်ဆိုရင် 1,800 ရမယ်ဒီနေရာမှာကိုပဲရတာလားမဟုတ်ပါဘူးဒီနေ့ကိုအေးမိတ်ဆက်လာတဲ့ကိုအေးခွင့်လန်းပေးလာတဲ့ကိုအေး1ကလည်း exactly ကိုအေး2လည်း exactly ဆိုရင်ကိုအေးလည်းဝင်ဝင်မရဘူးလားရပါတယ်ဘယ်နေရာမှာရလဲဆိုတော့နံပါတ်1မိတ်ဆက်စုကြည့်ပါလေဟုတ်လားခင်ဗျတယောက်မှာဘယ်လောက်လဲ900ပဲနှစ်ယောက်ဆိုတော့ 1,800 ဒါကြောင့်ဒီစတားမွေးထောက်စုကြည့်ဝင်ဝင်ကျွန်တော်ဘာကြောင့်ကြိုက်တယ်လို့ပြောတာလဲဆိုတော့ကိုခေါ်လာတဲ့သူကို 1,800 ပဲဝင်ဝင်ရအောင်ကူညီပေးရင်ကိုလည်း 1,800 ပဲဝင်ဝင်ရတယ်ခင်ဗျ
မကောင်းလားဒါကြောင့်အလုံးနေနဲ့ဒီနေ့ကိုခေါ်ကိုတည်းရိုက်မိတ်ဆက်လာတဲ့သူဝင်ငွေရအောင်ကိုကူညီပေးကိုလည်းဝင်ငွေရမယ်ဟုတ်တယ်နော်โอเคဒါဆိုအလုံးနေနဲ့ဒီနံပါတ်3စတောင်းမွေးထုတ်စုကြည်ရလဲကိုကြိုးစားရင်ကြိုးစားလို့ရရှိနိုင်တာပဲဖြစ်ပါတယ်ခင်ဗျာနော်โอเคဒါဆိုအလုံးဝင်ငွေပြန်လန်းပြီးသွားပြီလဲဝင်ငွေ3လန်းပြီးသွားပြီဒါဆိုရင်အဲ့ဒီဝင်ငွေ3လန်းမှာနံပါတ်1လက်လီအမြတ်နံပါတ်2မိတ်ဆက်စုကြည်နံပါတ်3စတောင်းမွေးထုတ်စုကြည်ဟုတ်လားဒီဝင်ငွေတွေအားလုံးဟာဆိုရင်တော့ကိုကြိုးစားနေတဲ့ချိန်ကျရင်တော့ရမယ်ဒါမဲ့မိမဆက်တော့ရင်ဝင်ငွေများတော့ဈေးမရောက်တော့ရင်ဝင်ငွေများတော့ဒီနေ့စတောင်းမွေးထောက်မွေးမထောက်တော့ရင်ဝင်ငွေမရတော့ဘူးဒါမဲ့အားလုံးနေနဲ့ဒီနေ့ကိုလိုချင်တာကဒီနေ့ကုမ္ပဏီကျောင်းထက်မှာပြောသွားတယ်ဘာဝင်ငွေလိုချင်တာလဲဖက်စင်အင်ကန်ဝင်ငွေဖက်စင်အင်ကန်ဝင်ငွေကိုရဖို့ဆိုရင်ဒီနေ့နံပါတ်၄သင်ပွဲစုကြည်ကိုချက်ချာလေးနားထောင်ကြမယ်အဲ့ငိတ်နေကြရောနိုးလို့ရပြီလားဟေးအားလုံးနေနဲ့ဒီနေ့ကုညီပေးကြမယ်နော်ကျွန်တော်တို့မြန်မာပြည်သားချင်းချင်းအဲ့ငိတ်နေရင်ကိုညီပေးကြပါဖုံးစော့နေလဲတငယ်တငယ်မစော့နဲ့မစော့နဲ့အခွင့်လန်းတည်တည်ချာနားထောင်တော့အဲအဲ့လိုမျိုးလေးကိုညီပေးလို့ရမလားရပါပြီโอเคဒါဆိုအလုံးနဲ့တည်တည်ချာလေးနားထောင်ကြမယ်ခင်ဗျနံပါတ်၄သင်းဖွဲစုကြီးကဘယ်အနေတော့ဖြစ်ပေါ်လာတာလဲဟုတ်တယ်နော်နံပါတ်၄သင်းဖွဲစုကြီးကဘယ်အနေဖြစ်ပေါ်လာတာအလုံးနေနဲ့တည်ချာလေးကြည့်မယ်ခင်ဗျနံပါတ်၄သင်းဖွဲစုကြီးကနံပါတ်3စတားမွေးထုတ်စုကြီးကနေပြီးတော့စတင်ဖြစ်ပေါ်လာတာပဲဖြစ်ပါတယ်ဒီနေ့မိတ်ဆွေတို့အိစိတ်ဒီဖြစ်မယ်မိတ်ဆွေတို့ကိုအိမ်နဲ့ကိုဘီကိုမိတ်ဆက်လိုက်မယ်ဟုတ်တယ်နော်ကိုအေကလည်းဒီနေ့စတားဖြစ်သွားတယ်အောက်မှာကိုအေ1နဲ့ကိုအေ2ဒီနေ့ကိုဘီကလည်းစတားဖြစ်သွားတယ်ကိုဘီ1နဲ့ကိုဘီ2ဒါဆိုရင်အလုံးနေနဲ့ဒီစီးပွားရေးခွင့်လန်းမှာအဲ့လိုမျိုးစတားမွေးထုတ်စုကြီးဝင်ငွေရရှိသွားပြီဆိုရင်သိချတဲ့ကိုအေနဲ့ကိုဘီကလည်းတို့တွေကထပ်မံပြီးတော့လက်စစ်ကမိုက်မဆက်နိုင်ဘူးလားမဆက်နိုင်ဘူးဒီဘက်ခြားမှာကိုအေ1နဲ့ကိုအေ2ကလည်းတို့တွေထပ်မံပြီးတော့လက်စစ်ကမိုက်ဆက်မယ်ဟိုဘက်ခြားမှာကိုဘီ1နဲ့ကိုဘီ2ကလည်းထပ်မံပြီးတော့လက်စစ်ကမိုက်ဆက်မယ်ဒါဆိုရင်လူတွေမများလာနိုင်ဘူးလားမများပါဘူးအဲ့ဒီလူတွေအလုံးကိုသိလားသိဘူးဒါပေမဲ့နံပါတ်၄သင်းဖွဲစုကြီးရဲ့အားသာချက်ကမိမိရဲ့နှဝအောက်မှာမိမိရဲ့အသင်းဖွဲအောက်မှာရှိလာရင်မိမိသိတဲ့သူဖြစ်စေမသိတဲ့သူဖြစ်စေမိမိကိုအကျိုးခံစားခွင့်ပေးတယ်ခင်ဗျဘယ်နေရာနေပြီးတော့အကျိုးခံစားခွင့်ပေးလဲဆိုတော့အဲ့ဒီမိမိရဲ့နှဝအောက်ကတက်လာတဲ့ပီမက်တွေကနေပြီးတော့မိမိကိုအကျိုးခံစားခွင့်ပေးတယ်ဟုတ်တယ်နော်ဒါဆိုရင် तू ကဘယ်လိုမျိုးပေးလဲဆိုတော့ဒီနေ့မိတ်ဆွေတို့အနေနဲ့သိချတဲ့ကိုအေးကနေမိတ်ဆက်တဲ့ကိုအေး1ကိုအေး2ကိုအေးတွေအများကြီးထဲမှာကျွန်တော်ပြောပြပေးတဲ့လူ3မျိုးနံပါတ်1စားသုံးသူနံပါတ်2ဈေးရောက်သူနံပါတ်3စီးပွားလုပ်ကင်တဲ့သူသူကဘယ်လိုမျိုးကြိုးခံစားခွင့်ပေးလဲဆိုတော့ဒီနေ့ဒီလူတွေကဥပမာနော် तू ကဆက်စမောစီးပွားမှာ300ဘဲနဲ့သင်းဝင်လိုက်တယ် तू ကိုယ်တိုင် तू မှာကောင်းနံပါတ်တစ်ခုရရှိလာတယ် तू ကသွားတိုက်စစ်တပူဝယ်တောင်းလိုက်မယ်သွားတိုက်စစ်တပူမှာ PP 30ရှိတယ်အဲ့ဒီ PP 30ကိုအဲ့ဒီဝယ်တဲ့သူကိုလည်းပေးတယ်အဲ့ဒီဝယ်တဲ့သူရဲ့အထက်မှာရှိတဲ့သူကိုလည်းကုမ္ပဏီကကြိုးခံစားခွင့်ပေးတယ်ခင်ဗျနော်ဝယ်တဲ့သူလည်းပေးတယ်ဝယ်တဲ့သူရဲ့အထက်မှာရှိတဲ့သူတွေအလုံးကိုလည်းကြိုးခံစားခွင့်ပေးတယ်ဒါဆိုရင်မိမိနှဝအောက်မှာရှိလာရင်မိမိသည်သိတဲ့သူဖြစ်စေမသိတဲ့ဖြစ်စေအကျိုးခံစားခွင့်အကောင်လုံးပေးတာဖြစ်ပါတယ်မကောင်းလားဘဘချာလည်းမိမိတီးတဲ့သူဖြစ်စေမတီးတဲ့သူဖြစ်စေမိမိထက်ကမိမိရဲ့နှဝအောက်ကတက်လာတဲ့ပြိမှတ်တွေအားလုံးကိုမိမိကိုကြိုးခံစားဖို့ပေးတယ်။ तू ကဒီနေရာမှာဘယ်လိုမျိုးပေးလဲဆိုတော့မိမိနှဝအောက်ကနေပြီးတော့နဲတဲ့ဘက်က1000ပြိပြိမှတ်တက်လာမယ်။များတဲ့ဘက်က1500ပြိမှတ်တက်လာမယ်ဆိုရင်မိတ်ဆွေတို့ကိုနင်ဆိုင်ကဲတဆိုင်ကဲဆိုပြီးတော့မိတ်ဆွေတို့ပက်ဆံပေးတာဖြစ်တယ်ခင်ဗျာ။ तू ကဘယ်လောက်ပေးလဲဆိုရင်မိတ်ဆွေတို့ထပ်မံပြီးတော့ကြီးတယ်။စူပါဝိုင်ဇာလားအိစိတ်ဒီတာတကယ်လို့မိတ်ဆွေတို့ကစူပါဝိုင်ဇာနဲ့ဝင်ရောက်ပြီးတော့လောက်ကင်ထားမယ်ဆိုရင်မိတ်ဆွေတို့ဆက်စပ်မုတ်ကုမ္ပဏီက350ဘတ်ပေးတယ်။နော်စူပါဝိုင်ဇာနဲ့ဆိုရင်နော်အဲ့ဒီနေ့ဝင်ရောက်ပြီးတော့လောက်ကင်ထားဆိုမိတ်ဆွေတို့420ဘတ်ပေးတယ်ခင်ဗျထပ်မှန်ပြီးတော့မကွာချဘူးလားကွာချပါရဲ့ဒါဆိုရင်စူပါဝိုင်ဇာနဲ့အိစီကကျွန်တော်တို့စူးစမ်းရတာကျင်တူလောက်ကင်ရတာကျင်တူကျွန်တော်တို့မကွာချဘူးလားကွာချပါရဲ့မိတ်ဆွေတို့ထပ်မှန်ပြီးတော့မေးကြည့်မယ်တကယ်လို့စီးပွားလောက်မဆိုရင်စူပါဝိုင်ဇာနဲ့လောက်မလားအိစိတ်နဲ့လောက်မလားခင်ဗျဟုတ်ပါတယ်အိစိတ်နဲ့လောက်ကင်မဆိုကျွန်တော်တို့အယမ်းတန်တယ်ဒီနေရာမှာနံပါတ်၄သိန်းဖွဲစုကြည့်မှာ तू ကတစ်ချိန်မဲ့ပေးတာလားတချိန်မဲ့ပေးတာမဟုတ်ပါဘူးမိတ်ဆွေတို့အမြင့်ဆုံးနေနဲ့1600ချိန်2400ချိန်ထိတော့မှကျွန်တော်တို့ပေးထားတာဖြစ်ပါတယ်ခင်ဗျဒါဆိုရင်အားလုံးအနေနဲ့ဒီနေ့ဒီ2400နဲ့ကျွန်တော်တို့အမြင့်ဆုံး420နဲ့မိတ်ဆွေတို့မြှောက်လိုက်ကြည့်ဘယ်လောက်ရရှိနိုင်လဲအမြင့်ဆုံးအနေနဲ့တသန်းနဲ့8000ဘက်ဒီအမြင့်ဆုံးရရှိနိုင်တာဖြစ်ပါတယ်ခင်ဗျဒါဆိုရင်အားလုံးအနေနဲ့ပြောပြပေးချင်တာကျွန်တော်တို့အနေနဲ့ဒီနေ့2400ကျန်ရပြီမှမိတ်ဆွေတို့ပေးတာမဟုတ်ဘူးမိတ်ဆွေတို့တကြိမ်ရရင်လည်းပေးတယ်နှစ်ကြိမ်ရရင်လည်းပေးတယ်သုံးကြိမ်ရရင်လည်းပေးတယ်ဆယ်ကြိမ်ရရင်လည်းပေးတယ်ကြိမ်တရာရရင်လည်းမိတ်ဆွေတို့ဒီနေ့အကျိုးခံစားခွင့်ပေးတာဖြစ်ပါတယ်မကောင်းလားဒါပေမဲ့ဒီနံပါတ်၄သင်းဖွဲစုကြီးမှာဒီနေ့ကိုလှုပ်ဆောင်ထားတဲ့မိမိနှဝအောက်ကတက်လာတဲ့ပြီမဲ့မိမိတီးတဲ့သူဖြစ်စေမတီးတဲ့သူဖြစ်စေအကျိုးခံစားခွင့်ရဖို့အတွက်မိတ်ဆွေတို့လှုပ်ဆောင်ရမတဲ့ရှိပါတယ်အဲ့ဒါတော့သုံးချက်စတင်ခြင်းရဲ့နံပါတ်3မှာပြောပြပေးတာလေလာစဉ်ကျွန်တော်တို့ဝယ်သုံးနေတဲ့ပစ္စည်းလေးကို250ပြည်ထောင်ဘက်ဝင်ကြလေဝယ်ယူစားသုံးရမှာဖြစ်ပါတယ်ခင်ဗျာတကယ်လို့မိတ်ဆွေတို့ကဒီနေ့ဝယ်ယူစားသုံးမှုမလုပ်ဘူးဆိုရင်ဒီဝင်ငွေ6လမ်းမှာမိတ်ဆွေတို့အကျိုးခံစားခွင့်မပေးပါဘူးဟုတ်လားဒါဆိုရင်မိတ်ဆွေတို့အားလုံးအနေနဲ့ဒီနေ့ဆက်စပ်မောစီးပွားပါဒီနံပါတ်၄သိန်းဖွဲစုကြီးမှာ10ကျန်ရမယ်ဆယ်ကျန်ဆိုရင်ကျွန်တော်ဘယ်လောက်ရလဲအမြင့်ဆုံး4000နဲ့200ရမယ်4000နဲ့200ရတဲ့ပြန်လဲပြီးတော့ကျွန်တော်ဘက်ဝင်ကြည့်လေးဝယ်မယ်ထပ်မှန်တော့နောက်လာမှ4000နဲ့2000ရမယ်4000နဲ့2000ရမကောင်းလားမကောင်းပါဘူး
ဒါဆိုရင်အခုလိုမျိုးဝင်ငွေတွေအများရောက်ဖို့အတွက်ကျွန်တော်250ပြီးပြီဆိုတာခက်ခဲလားခင်ဗျာတန်လားခင်ဗျာကိုလိုချင်တဲ့ပစ္စည်းလည်းပြန်ပြီးရမလဲမကောင်းလားခင်ဗျာအရန်ကိုမှကောင်းပါလေဒါဆိုရင်အားလုံးနေနဲ့ဒီနေ့ဒီနံပါတ်လေးသိမ်းဖွဲ့ဆိုရင်အခုလိုမျိုးဝင်ငွေတွေရောတကယ်ရောရနိုင်လားထက်တူအားလုံးနေလက်ပြီးတော့တွေးကြမယ်တကယ်ရနိုင်မရနိုင်ဆိုတာဟုတ်လားခင်ဗျာဆက်ဆက်မော်စီပွားရကျွန်တော်တို့နှစ်လိုင်းသွားစနစ်ပဲဘယ်တလိုင်းညာတလိုင်းဒါကြောင့်ဆက်ဆက်မော်စီပွားရကျွန်တော်တို့ကော်မတီအကြောင်းရနံပါတ်1မှာပြောပြပေးထားတယ်အဲ့ဒါပါလေ3နှစ်မှာဒီနေ့အားလုံးနေလက်ရှိလုံးနဲ့တွဲပြီးတော့9နှစ်ဝန်းကျင်လေကျွန်တော်တို့စ조사ပြီးတော့ဘာဖြစ်လဲအနှစ်40ဝင်ငွေပိန်စင်စားခွဲရရှိနိုင်လို့ပြောထားမလားဆက်ဆက်မော်စီပွားမှာအားလုံးနေနဲ့ဒီနေ့ကျွန်တော်9နှစ်ဝန်းကျင်လေကျွန်တော်စ조사မယ်အားလုံးနေနဲ့အများဆုံးသတ်မှတ်ထားပါတော့ဒါဥပမာနေနဲ့ဒါဆိုရင်ကျွန်တော်တို့ကနှစ်လိုင်းသွားစနစ်မဲဆိုတော့ဒီနေ့ဘယ်တလိုင်းညာတလိုင်းမှာနှစ်လိုင်းလုံးလဲကျွန်တော်တို့တိဆောက်လို့ရတယ်ဘယ်ရောညာရောတိဆောက်လို့လဲရတယ်ဒါပေမဲ့မဲဆိုတော့အားလုံးနေနဲ့ဒီနေ့ကိုကိုတိုင်ကဒီအရင်ဆုံးကိုမတိဆောက်မကျွမ်းကျင်သေးဘူးဆိုရင်ပထမအဆုံးတလိုင်းကိုလည်းအရင်ဆုံးတိဆောက်လို့ရတယ်ခင်ဗျဒါဆိုရင်ကျွန်တော်တို့9နှစ်အတွင်းမှာเนาะကျွန်တော်တို့ဘယ်မှာ3နှစ်ညာမှာကျွန်တော်တို့2နှစ်လောက်ကျွန်တော်တို့တိဆောက်မယ်ဥပမာအနေနဲ့မဲဆိုတော့ဒီနေ့ဆက်ဆက်မော်စီပွားမှာကိုကနေဝင်ရောက်ပြီးတော့လောက်ကင်တယ်ဒီနေ့မဲဆိုတော့ကိုအေဘက်ချာမှာအရင်ဆုံးတိဆောက်လိုက်မယ်ကိုအေကိုမဲဆိုတော့အခွင့်အလမ်းပေးလိုက်မယ်ကိုအေကနေဆင်းသက်သွားတယ်လို့မဲဆိုတော့ထပ်မံပြီးတော့ကုညီရှင်းပြပေးမယ်သင်ပြပေးမယ်အဲ့ကျမှဒီနေ့ကိုအရာနေထပ်မှန်ပြီးတော့လက်စစ်ကန်သွားတွေ့လူကြီးအများကြီးရှိလာမယ်အဲ့ဒီလူတွေအားလုံးကိုသိလားမသိဘူးဒါပေမဲ့သိသည်ဖြစ်စေမသိသည်ဖြစ်စေမိတ်ဆွေတို့ကုမ္ပဏီကနေပြီးတော့အကျိုးခံစားခွင့်ပေးထားတယ်ဟုတ်လားခင်ဗျာဒါဆိုရင်မိတ်ဆွေတို့ရဲ့ network အောက်မှာဒီနေ့စ조사တဲ့သူတွေမရှိလာနိုင်ဘူးလားရှိပါတယ်ဥပမာအနေနဲ့ဆိုရင်တော့ဒီနေ့ဆက်ဆက်မော်စီဘွားမှာလက်ရှိမှာကျွန်တော်တို့ရဲ့နီးပြားဖြစ်တဲ့ leader မဆုလန်ဝင်းလိုမျိုးမဆုလန်ဝင်းဟာဆိုရင်အားလုံးလူတွေတာမန်မိန်ကလေးတယောက်ပဲထိုင်းနိုင်ငံကိုဒီနေ့သူ့ရဲ့သားသမီးတွေနဲ့သူ့ရဲ့မိဘတွေကိုဒီနေ့ကောင်းကောင်းမွန်မွန်ထားကျင်တဲ့စိတ်နဲ့လာပြီးတော့ဒီနေ့စ조사တာနေ့စာလောက်မှာ၈နှစ်ကျော်၉နှစ်တိ조사ခဲ့တယ်သူ့ဘဝမပြောင်းလဲလို့သူလည်းအခွင့်အလမ်းရှာရင်းနဲ့ဒီနေ့ဆက်ဆက်မော်ဆိုတဲ့စီးပွားရေးခွင့်လမ်းကို online ပေါ်နေတွေ့ရှိခဲ့တယ်တွေ့ရှိပြီးတော့သူ့ကိုယ်နဲ့အခုလိုမျိုးလာရောက်ပြီးတော့လေ့လာတယ်လေ့လာပြီးတဲ့အချိန်မှာဒီနံပါတ်လေးသိမ်းပွဲဆိုရသူ့ဘဝကိုပြောင်းလဲနိုင်တဲ့အခွင့်အလမ်းဖြစ်တယ်ဆိုတော့သူ့ကိုယ်တိုင်ဒီနေ့သိရှိပြီးတော့ဆောင်ပြချက်ချပြီးတော့ဝင်ရောက်ပြီးတော့조사လောက်ကင်လာတာအခုဆိုရင်9နှစ်ကျော်6နှစ်တွင်မှာပဲတလောက်ကို8သိန်းပတ်ထက်နဲ့ blue diamond ရာတို့ကိုပိုင်ဆိုင်ထားတယ်ခင်ဗျကျွန်တော်ပြောချင်တာကကျွန်တော်လက်ရှိ조사ရင်းနဲ့ဒီ network အောက်မှာကိုသိသည်ဖြစ်စေကိုမသိသည်ဖြစ်စေကိုမိတ်ဆက်သူဖြစ်စေတခြားသူမိတ်ဆက်လာတဲ့သူဖြစ်စေမဆုလန်ဝင်းနဲ့တူတဲ့သူတယောက်လောက်မရှိလာနိုင်ဘူးလားရှိပါတယ်လွန်ခဲ့တဲ့လကဆိုရင်မဆုလန်ဝင်းပြေးပြဘယ်နဲ့ညာစုစုပေါင်းလိုက်တာ2သန်းနဲ့4သိန်းပြီမှအထက်မှာရှိတယ်ခင်ဗျဒါဆိုရင်မိမိရဲ့ network အောက်မှာလက်ရှိလုံးနဲ့ကိုတွဲပြီးတော့စူးစမ်းသွားရင်းနဲ့ကိုတိဆောက်သွားရင်းနဲ့ဒီအောက်မှာမဆုလဲဝင်းတဲ့လူတယောက်မဆုလဲဝင်းနဲ့တူတဲ့သူတယောက်တွေ့ရဆိုရင်အဲ့ဒီပီမတ်တွေအားလုံးကိုကိုကျိုးခံစားခွင့်မပေးဘူးလားပေးပါဘူး။ဒါကြောင့်လဲကိုတိတိမြစ်စီမတိပြစ်စီကိုကိုကျိုးခံစားခွင့်ပေးထားတဲ့အတွက်ပြောချင်တာအဲ့ဒီလိုမျိုးပီမတ်တွေဒီနေ့တက်လာနေပြီ network တစ်ချမ်းမှာခိုင်းနေပြီဆိုရင်နောက်ထပ်တစ်ဖက်ချမ်းကိုကျွန်တော်စူးစမ်းလို့ရတယ်။ဆက်ဆက်မော်စီဘွားမှာလက်ရှိလုံးနဲ့ပဲတွဲပြီးတော့ကျွန်တော်စူးစမ်းသွားနောက်ထပ်ကိုဘီဘက်ချမ်းမှာဟုတ်လားကိုဘီဘက်ချမ်းမှာလဲကိုဘီ1နဲ့ကိုဘီ2ကနေပြီးတော့ဒီနေ့ဆင်းသက်သွားတဲ့သူကိုကျွန်တော်ကကူညီရှင်းပြပေးမယ်။ဟုတ်လားခင်ဗျာကိုရနဝအောက်မှာရှိလာတဲ့သူကူညီပေးမယ်ရှင်းပြပေးမယ်သင်ပြပေးမယ်အဲ့လိုမျိုးကူညီရှင်းပြပေးလို့ဒီနေ့ကိုဘီရဲ့အောက်မှာလဲစ조사တဲ့သူတွေရောထပ်မှန်ပြီးတော့မရှိလာနိုင်ဘူးလားရှိပါတယ်အဲ့ဒီလူကကိုသိသည်ဖြစ်စေမသိသည်ဖြစ်စေကိုကိုအကျိုးခံစားခွင့်ပေးတယ်ဟုတ်လားခင်ဗျဒါဆိုရင်ဒီနေ့အဲ့ဒီအောက်မှာကြတော့ကျွန်တော်ကရင်တိုင်းသားဒီတမကရင်တိုင်းသားတွေရှိလားခင်ဗျရှိပါတယ်ဟာပါတော့ကရင်တိုင်းသားကိုမင်းကျော်ဦးနဲ့တူတဲ့သူတွေရောကိုမင်းကျော်ဦးဆိုတော့အရင်တော့ကျွန်တော်တို့အားလုံးမျိုးပဲတာမန်နေစာလာခါစာလောက်ကင်တဲ့သူတွေရောပဲအပြိုစည်းသင်ပေါ်ပေါ်မှာစပွဲထိုးလို့ကိုလောက်ကင်တဲ့သူတယောက်ဖြစ်တဲ့ဆက်ဆက်မော်စီပွားရေးခွင့်လမ်းကိုသူလဲ online ပေါ်ကနေတွေးတာတွေးရင်လည်းဒီနေ့ reset ဆိုတဲ့သင်တန်းထဲမှာဝင်ရောက်ပြီးတော့လေ့လာသင်ယူရင်းနဲ့ဆက်ဆက်မော်စီပွားရေးခွင့်လမ်းမှာဒီနံပါတ်လေးသင်ဖွဲ့စုကြီးသူကိုယ်တိုင်သဘောကျချက်နေတတ်တာဒါကြောင့်သူကိုယ်တိုင်ဆောင်ပြတ်ချက်ချပြီးတော့ဝင်ရောက်ပြီးတော့လောက်ကင်ရင်းနဲ့အခုဆိုရင်ဆက်ဆက်မော်စီပွားမှာတလောက်ကိုတသန်းဘတ်ထက်နဲ့ဒီနေ့ black diamond ရာထူကိုပိုင်ဆိုင်ထားတယ်ခင်ဗျလွန်ခဲ့တဲ့လကဆိုရင်ကိုမင်းကျော်ကြီးရဲ့ဘယ်နဲ့ညာဟာ3သန်းနဲ့6သိန်းပြီးမှထက်မှာရှိတယ်ဒါဆိုရင်အားလုံးနဲ့ဒီနေ့စဉ်းစားကြည့်လိုက်ဒီဘက်ချမှာမဆုလဲဝင်းလူလူတယောက်ဒီဘက်ချမှာကိုမင်းကျော်လူလူတယောက်ဘယ်မှာတယောက်ညာမှာတယောက်မိတ်ဆွေတို့သိသည်ဖြစ်စေမသိသည်ဖြစ်စေမိတ်ဆွေတို့အကျိုးခံစားခွင့်ပေးတယ်ခင်ဗျဒါဆိုရင်ဒီနေ့နှစ်သန်းနဲ့၄သိန်းမိတ်ဆွေတို့ဒီဘက်1000 PV နဲ့မိတ်ဆွေတို့စားလိုက်ကြည့်ဘယ်လောက်ရမလဲဟိုဘက်မှာ3သန်းနဲ့6သိန်း PV မှ1500နဲ့ကျွန်တော်စားလိုက်ကြည့်ခုနကျွန်တော်ပြောတဲ့နှစ်သန်းနဲ့၄သိန်း PV မှမရဘူးလားဒါဆိုရင်ဒီနေ့2400ကျည်ရေဆိုတာမိတ်ဆွေတို့ရမယ်ဆိုရင်မိတ်ဆွေတို့250 PV လေးပြလိုက်တာနဲ့မိတ်ဆွေတို့ဝင်ငွေအဲ့လောက်ပဲလောက်ရှိမလဲတသန်းနဲ့8000ပဲရှိမယ်ခင်ဗျเนาะမကောင်းဘူးလားမိတ်ဆွေတို့ဘွားတွေမှာဟေးဒီနေ့ဖြစ်နိုင်မဖြစ်နိုင်တသန်းနဲ့8000ဟေးငါသူတို့လောက်မတော်ဘူးဒါပေမဲ့ဒီနေ့ဆယ်ဆမှာတစ်ဆရမယ်မကောင်းဘူးလားတသိန်းရမယ်မကောင်းဘူးလားဒီနေ့ကျွန်တော်လုံနေတဲ့နေ့စာလာခါတော့ဘယ်တနည်းရှိပြီတော့နောက်ထပ်ဘယ်နှစ်ကြာရင်တလောက်တသိန်းရမှာတော့ဟုတ်လား
ဒီနေ့ဆက်ဆက်မော်စီဘွားမှာလက်ရှိကောင်းနဲ့တွဲပြီးတော့စ조사သွားမယ်တလားမှာငါးနှင်းပြည့်သွားမယ်တလားမှာတသိန်းရမယ်မြန်မာငွေဘယ်လောက်ရမှာခင်ဗျာတိတ်တရားမိတ်ဆွေတို့အားလုံးနဲ့မြန်မာနိုင်ငံပြန်သွားတဲ့ချိန်တလားကိုတိတ်တရားရနေတဲ့စီးပွားတိဆက်မယ်စေမိတ်ဆွေတို့ဝင်ငွေဘယ်လောက်လို့လဲမိတ်ဆွေတို့ဘယ်လောက်ထိရင်းနှီးရမှာလဲကျွန်တော်ခွင့်လန်းမြင်ခဲ့တာအဲ့ဒါပဲကျွန်တော်ခွင့်လန်းမြင်ခဲ့တာအဲ့ဒါပဲဟုတ်လားခင်ဗျာမိတ်ဆွေစဉ်းစားကြည့်ပါဒါကြောင့်ဒီနေ့လက်ရှိလုံးနဲ့တွဲပြီးတော့ကျွန်တော်စ조사သွားမယ်300ပန်းနဲ့သင်းဝင်ဆက်ဆက်မော်စီဘွားမှာကိုသုံးနေကြပစ္စည်းလေးကိုနေရာလေးပြောင်းပြီးတော့အဲ့ဆက်ဒီရှယ်ဝင်ပြအောင်စ조사ပြီးတော့ဒီနေ့ကိုအားလဲတဲ့ချိန်မှာဘယ်တစ်ချမ်းညာတစ်ချမ်းမှာကျွန်တော် network တိဆောက်သွားမယ်3နှစ်မှ5နှစ်ကျွန်တော်မြန်မာနိုင်ငံပြန်တဲ့ချိန်ကျွန်တော်အ ਨੇ ဆုံးတစ်လမှာတသိန်းရနေရင်မြန်မာငွေသိန်းတရာရမယ်ခင်ဗျာဟုတ်လားမိတ်ဆွေတို့အားလုံးနဲ့ဒီနေ့ဒီလိုမျိုးဝင်ငွေတွေမိတ်ဆွေတို့ရဲ့ရှင်းမှာပိုင်ဆိုင်နေကြတဲ့သူတွေရှိပြီလေဒီလိုမျိုးဝင်ငွေပိုင်မဲ့ဆိုရင်မိတ်ဆွေတို့ဒီမိတ်ဆွေတို့ရဲ့အဆွေမျိုးတွေထဲမှာချမ်းသာဆုံးသူတွေကိုပြင်နိုင်ဘူးလားမပြင်ကျွန်တော်ခွင့်လန်းမြင်ခဲ့တာအဲ့ဒါပဲဒါကြောင့်ဆက်ဆက်မော်စီဘွားရဲ့နံပါတ်၄သင်ပွဲစုချင်းမှာကျွန်တော်မြင်မိတာနဲ့ဟေးငါဒီငါရဲ့ရွာမှာချမ်းသာဆုံးသူတွေကိုပြင်ရမယ်မပြင်နိုင်ဘူးလားကိုယ့်ရဲ့ရွာမှာတလောက်ကိုတန်းထောင်နေရှိရနေတဲ့သူရှိလို့လားမရှိဘူးမရှိဘူးလေဒါဆိုကိုယ်မပြင်နိုင်ဘူးလားဒီနေ့ကိုဘွဲလက်မမရထားလို့ချမ်းသာဆုံးတရားဖြစ်လို့မရဘူးလားအဲ့ဒါပဲဆက်ဆက်မော်စီဘွားမှာဒီနေ့အခွင့်အလမ်းမြင်တဲ့သူဆိုတာအဲ့လိုမျိုးခင်ဗျဟုတ်လားမိတ်ဆွေတို့ဒီနေ့အိမ်ငယ်နေကြတဲ့သူတွေလိုမျိုးမဟုတ်ဘူးโอเคစတာနော်โอเคဒါကြောင့်အားလုံးနေဒီနေ့ဒီနံပါတ်လေးသိပွဲဆိုတာမိတ်ဆွေတို့ဘွားမပြောင်းလဲနိုင်ဘူးလားဒီလိုမျိုးဝင်ွေတလောက်ကိုတန်းနဲ့မပြောင်းနဲ့တိတ်နေရှိရရင်မိတ်ဆွေတို့ဒီနေ့ဖွက်ချင်ပါတယ်ဆိုတော့နေ့စာလခါစားဘွားမလို့မရောက်နိုင်ဘူးလားဒီနေ့နေ့စာလခါစားဘွား조사တာကျေးရရလုံးမြောက်ပါလေမဟုတ်ဘူးလားခင်ဗျဟုတ်ပါဘူးစူးစမ်းဖို့မသိတော်ဘူးလားသိပါတယ်လူတိုင်းကိုယ့်ရဲ့ရှင်မှာလုံနိုင်နေကြတဲ့တွေရှိနေပြီလေကိုယ်လည်းမလုံနိုင်ဘူးလားသိပါတယ်အဲ့ဒါပဲဒီကနံပါတ်၄သင်ဖွဲ့ဆိုတာမိတ်ဆွေတို့ဒီနေ့ဟုတ်လားဒါကြောင့်အာယုံစူးစိုက်ပြီးတော့နားထောင်တဲ့သူကအခွင့်အလမ်းမြင်တယ်โอเคဒါကြောင့်ဒီနေ့ဒီဝင်ငွေဟာကျွန်တော်တစ်ကြိမ်ပဲရမှာလားမဟုတ်ပါဘူးခင်ဗျဘာဖြစ်လို့လဲဒီနေ့အောက်မှာစ조사နေဗယ်တယောက်ညာတယောက်မိတ်ဆွေတို့သွားပြောမယ်အကိုအမမစ조사နေတော့သူတို့နားမလားမနားဘူးမနားဘူးသူတို့စ조사နေသူတို့မိသားစုတွေအတွက်သူတို့စ조사နေလေဟုတ်လားခင်ဗျဒါဆိုရင်သင်္ချာတော်တကွာတော့ကိုယ့်ရဲ့နှောင်းအောက်မှာစ조사တူဗယ်တယောက်ညာတယောက်ပဲရှိလာမှာမဟုတ်ဘူးဒီနေ့10ယောက်လည်းရှိလာနေအယောက်တရာလည်းရှိနေကိုသိစရာမလိုဘူးနံပါတ်၄သိမ်းပွဲဆိုရင်အာသာချက်ကမိမိနှောင်းအောက်မှာရှိလာရင်မိမိသိတဲ့သူဖြစ်စေမသိတဲ့သူဖြစ်စေဗယ်နဲ့ညာမှာတက်လာတဲ့ပြိမှတ်တွေကိုကိုကော်မတီကနေတော့ကြိုးခမ်းစားခွဲပေးထားတာဖြစ်ပါတယ်ခင်ဗျဒါကြောင့်အားလုံးအနေနဲ့ဒီနေ့လူသစ်တွေရှိမယ်ဆိုရင်ဒီနေ့မိမိနဲ့ဝအောက်မှာတိတိမတိတိကြိုးခမ်းစားခွဲပေးထားတဲ့အတွက်မိမိနေနဲ့အရင်နေရာယူထားမယ်ဆိုရင်တော့မိမိမှာကုမ္ပဏီရဲ့အားသာချက်ကမိမိနဲ့ဝအောက်မှာရှိရင်တိတိမတိတိအကျိုးခမ်းစားခွဲပေးထားဖြစ်တယ်။ဒါကြောင့်300ဘက်နဲ့နှမျောနေရင်တော့တိတ်ချတဲ့ကိုယ်နေနဲ့ဒါဟာအခွင့်အရေးဆုံးရှုံးမှာပဲဖြစ်ပါတယ်ခင်ဗျာနော်။ဒါဆိုရင်ဒီလိုမျိုးဝင်ငွေတိတ်နေရှိပြီးတော့မိတ်ဆွေတို့ရမယ်ဆိုရင်မိတ်ဆွေတို့အားလုံးနဲ့ကိုလိုချင်တဲ့ကားတွေကိုလိုချင်တဲ့အိမ်တွေကိုမရဲ့မိဘတွေကိုဘယ်လိုမျိုးထားချင်ထားလို့မရဘူးလား။โอเคဒါကြောင့်အားလုံးနေနဲ့မိတ်ဆွေတို့ဘွားကိုပြောင်းလဲဆောင်မိတ်ဆွေတို့မြင်ပြီနော်မြင်ပါပြီโอเคဒါဆိုအားလုံးနေဒီနေ့ထပ်မှပြီးတော့နံပါတ်၄သိန်းဖွဲ့စုကြည့်ပြီနံပါတ်5အဲခုနသင်္ကန်းနဲ့ရပြီးထပ်မှပြီးတော့ဒီနေ့ဒီနေရာမှာထပ်မှပြီးတော့နားထောင်မယ်ဒီဝင်ငွေကိုကျွန်တော်ကြိုက်လို့ဆက်ဆက်မော်စီဘွားဝင်ရောက်ပြီးတော့လောက်ကင်ခဲ့တာဖြစ်တယ်ခင်ဗျအဲ့ဒါပါလဲဆိုတော့ခေါင်းဆောင်မွေးထုပ်စုကြည့်ဟုတ်တယ်နော်ဒီနေ့ဆက်ဆက်မော်စီဘွားမှာလာပြီးတော့လောက်ကင်နေဆိုတာကျွန်တော်နောက်လိုက်မွေးထုပ်မှာမဟုတ်ဘူးခေါင်းဆောင်မွေးထုပ်မှာဖြစ်တယ်ဟုတ်လားခင်ဗျဒါဆိုရင်အားလုံးနေဒီနေ့ဆက်ဆက်မော်စီဘွားမှာခေါင်းဆောင်တရားဖြစ်ပြတဲ့ကုမ္ပဏီကြောင်းလည်းမသိဘူးပစ္စည်းကြောင်းလည်းမသိဘူးဈေးကွက်ပလန်ဝင်ငွေကြောင်းလည်းမသိဘူးဘာမှမသိပဲရမလားမရဘူးဒါဆိုရင်ဒီနေ့ကိုကိုတိုင်ဒီနေရာမှာလာပြီးတော့တင်ယူနေတယ်ဆိုတော့ကိုကိုတိုင်ဒီနေ့ခေါင်းဆောင်မွေးထုံးနိုင်ဖို့အတွက်ဖြစ်တယ်ခင်ဗျာโอเคအားလုံးနေဒီနေ့ကိုကိုတိုင်ဆက်ဆက်မော်စီဘွားမှာသင်ဝင်မယ်ရှယ်ယာဝင်မယ်ကိုကိုတိုင်ဒီနေ့ဘယ်နဲ့ညာမှာ network တခုရှိလာအောင်စ조사မယ်ကိုရဲ့အသင်းဖွဲ့တွေနဲ့ကိုရဲ့ app line နဲ့တိုင်ပင်ပြီးတော့ဘယ်နဲ့ညာမှာ network ရှိလာပြီးတော့နံပါတ်၄သင်းဖွဲ့စုကြီးမှာကိုကိုတိုင်ဒီနေ့ဝင်ငွေရရှိအောင်စ조사မယ်အဲ့ဒီလိုမျိုးဝင်ငွေရရှိအောင်စ조사ပြီးတဲ့ချိန်ကျတော့ဒီနေ့ကိုခေါ်လာတဲ့သူတွေကိုလည်းနံပါတ်၄သိန်းဖွဲ့စုကြီးမှာဝင်ငွေရအောင်ပြန်လည်ပြီးတော့ကိုကူညီပေးမယ်။ဒါကြောင့်ဒီခေါင်းဆောင်မွေးထုပ်စုကြီးကကိုခေါ်လာတဲ့သူတွေကိုနံပါတ်၄သိန်းဖွဲ့စုကြီးမှာဝင်ငွေဘယ်လောက်ထိရအောင်ကူညီပေးလဲ။မိတ်ဆွေတို့အမြင့်ဆုံးနေနဲ့20ရာခိုင်နှုန်းပေးထားတာဖြစ်ပါတယ်ခင်ဗျ။အဲဥပမာအနေနဲ့ဒီနေ့မိတ်ဆွေတို့ဆက်ဆက်မော်စီဘွားမှာကိုရဲ့ဒေါင်းလိုင်းတယောက်ဟုတ်လားကိုရဲ့ဂျီဝမ်တယောက်ကိုမိတ်ဆွေတို့ဆက်ဆက်မော်ရဲ့နံပါတ်၄သိန်းဖွဲ့စုကြီးမှာဥပမာတစ်သိန်းပဲရအောင်ကူညီပေးတယ်။မိတ်ဆွေတို့အမြင့်ဆုံး20ရာခိုင်နှုန်းပေးထားတာခင်ဗျ။20ရာခိုင်နှုန်းဆိုတော့ဘယ်လောက်လဲ100မိတ်ဆွေတို့ဂျီဝမ်ကိုကတ်သမရှိကူညီပေးလို့ရတယ်မိတ်ဆွေတို့တယောက်ကူညီပေးမလား10ယောက်ကိုကူညီပေးမလား100ယောက်ကိုကူညီပေးရယောက်တစ်ယောက်ကိုကူညီပေးမလားသိချားတယ်မိတ်ဆွေတို့ကတ်သက်ထားတာမရှိဘူးဒါကြောင့်ဒီနံပါတ်5ခေါင်းဆောင်နံပါတ်5ခေါင်းဆောင်မိတ်ဆွေတို့ဒီနေ့ကိုကူညီပေးနိုင်ရင်ကူညီပေးသလောက်ဝင်ငွေရရှိတာဖြစ်တယ်ခင်ဗျ
ถ้าสมมติโกยจีวันมาไปทาร่าล่ะมาฮับบูโกยจีวันนี่ไม่ใช่เลยเด็กจีดูเสียมาเลยทำมาบิดอไปทาร่าเด็กขมยาโอ้มาโกยจีวันนี่ไม่ใช่เลยเด็กจีดูมาเลยไม่สูรุ่นเนี่ยเสสมอสีบอยมันนับไปเลยที่บอยสูจิมาแต่ละวันที่ไปยังคุณยี่เป็นไม่สูยไม่สูรุ่นอันนี้ส่งนี่เนี่ยเนี่ยเสียกันน้องทำมาบิดอไปทาร่าพี่บาร์ขมยาเนาะถ้าสมมติอารมณ์นี่เนี่ยที่เนี่ยโกยจีวันกูไปโกกุญีนี่เนี่ยส่วนโกยจีดูเลยมันกุญีไหนล่ะกุญีไหนเนี่ยถ้าสมมติโกยจีดูไม่สูรุ่นเป็นเราที่กุญีไหนมั้ยเป็นเนี่ยกูกุญีมาเลยไม่สู้กุญญีกุญญีไหนแต่เราย่าชิมาพี่บาร์เลยครับเนาะถ้ามาบิดอถ้ามาบิดอจันโอ้จีดูอันนี้ขอลาเลยจันโอ้ถ้ามาบิดอจีดูรีเซทที่เลยไปทาร์ดีเลยไปกรมนี้มาจันโอ้ไม่ไปอยู่เนาะถ้าสมมติทีนี้จีดูอันนี้บิดอจันโอ้จีดูรีโอจันโอ้แต่ละมาหน้าบ้านเลี้ยงฟูจูแต่ตั้งไปย่างกุญญีไปไปส่วนไม่สู้อันนี้ส่งนี่เนี่ยแต่เสียยากันน้องไปทาร์ดครับแต่ตั้งส่วนไปเราใหญ่แต่ต้องถ้าสมมติไม่สู้นี่เนี่ยต้องเนี่ยมางานเนี่ยด้วยไม่พี่ไม่สู้จีวันเดียวจีดูเดียวจีดูเดียวไม่สรุปวิ่งเว้ยสุดท้ายเราชิมเลยอันนี้ส่งนี่นะงาต้องชิมเลยด้วยล่ะครับเนี่ยเสสมอสีบอยเราที่เก่าเลยเอาล่ะกูขอเราได้ตัววิ่งเว้ยยาวกูยี่ปีเนี่ยกูเล่นวิ่งเว้ยยาวชิมเอาล่ะไม่สรุปก็ทำไม่ชิมกูยี่ปีไม่สรุปก็ทำไม่ชิมยาวเลยครับเนี่ยเนาะเฮ้ยแล้วอารมณ์เนี่ยที่ก้องส่งไปทั่วสุดจีอุบมาไม่สรุปจูซานเนี่ยท้าวหรอไม่สรุปอุบมาเนี่ยแต่ส่งชงตัวมาตัวน้ำมันละมันน้ำบุแต่ชาวเราทุกคนตัวมันน้ำตัวจูซานเนี่ยซะซะมอสิบาถ้ามาบิรอกูอมวยไปแก่ได้ตัวเดียวถ้ามาบิรอจูขันซาไปมาเบ้ไม่กล้าล่ะแล้วซะซะมอสิบาเนี่ยนัมเบอร์4เนี่ยนัมเบอร์5ฮะนอกส่งกูตีตัวออกมาวินวีกิก็ไม่ตีตัวနိုင်တယ်กระบาบอมาลุงเนซุเบ้ไปใส่နိုင်တယ်พาสิอิงงานซุวินกูไปใส่နိုင်น่ะဖြစ်ပါတယ်ခင်ဗျာမိတ်ဆွေရဲ့လက်ထံမှာရှိနေပြီเนาะမိတ်ဆွေရဲ့လက်ထံမှာရှိနေပြီเนาะမိတ်ဆွေနေနဲ့ကံကောင်းဖို့ပဲစွမတောင်းနဲ့စ조사ဖို့နဲ့စဉ်းစားအောင်ဟုတ်လားသားဆိုရင်ထပ်မှတ်ပြီးတော့နံပါတ်5ပြီးနံပါတ်6ခင်ဗျာနောက်ဆုံးဝင်ငွေအဲနောက်ဆုံးဝင်ငွေနံပါတ်6ငွေကကျွန်တော်တို့เนาะโอเคสไลด์ဆရာเนาะကျွန်တော်ဂုံပြူးစုကြည်လို့ပဲခေါ်ပါတယ်ခင်ဗျာဆက်ဆက်မော်စီဘွားမှာဒီနေ့ခုနလိုဝင်ငွေတန်းနဲ့တိတ်နဲ့ရှိပြီးတော့ရရှိပြီတိတ်နဲ့တန်းနဲ့ရှိရရှိထပ်မှတ်ပြီးတော့ကျွန်တော်ဂုံပြူးပေးသေးတယ်ဟမ်ကျွန်တော်နေနဲ့ထားပါတော့ကျွန်တော်ဒီဒိုင်းမောရတူကျွန်တော်6လအတွင်းမှာ2ကြိမ် qualify ဖြစ်မှာဆိုရင်မိတ်ဆွေတို့2တိုင်းပဲဘလူးဒိုင်းမောဆိုရင်3တိုင်းပဲဘလက်ဒိုင်းမောဆိုကျွန်တော်6တိုင်းပဲစုစုပေါင်း8စစ်ပေးထားရခင်ဗျာစုစုပေါင်းရရှိနိုင်တာတော့19တန်းနဲ့9တိုင်းပဲဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့ရဘယ်နဲ့ညာမှာရှိလာတဲ့သူတွေကိုမိတ်ဆွေတို့ကူညီပေးဝင်ဝင်နဲ့ယာထူရအောင်ကူညီပေးကူညီပေးနဲ့မိတ်ဆွေတို့ဒီဒိုင်းမောဖြစ်သွားရင်လည်းမိတ်ဆွေတို့ထပ်မှတ်ပြီးတော့စုချင်းမြင့်ပေးတယ်အမြင့်ဆုံး19တန်းနဲ့9တိုင်းပဲတော့မှရရှိနိုင်တာဖြစ်ပါတယ်မကောင်းလားဒီထက်ကောင်းတာမရှိတော့ဘူးကို့မှာဒီနေ့အသေးအံလုံနေတော့မှဒီနေ့1000 2000 1000 3000 1500 ਨੇ မလွတ်တာလေဟုတ်တယ်မလားဒီနေ့ကိုစူးစမ်းကျင်တယ်ကို့မှာစူးစမ်းလို့ရတဲ့ခွင့်လန်းရှိလို့လားရှိပါဘူးဒါပေမဲ့ဒီနေ့ဆက်ဆက်မောင်းမှာပေးထားရလေဟုတ်လားခင်ဗျဒါကြောင့်အားလုံးနဲ့ဒီနေ့ကိုဆုတောင်းပြီးပြီကိုဆုတောင်းခဲ့တဲ့အရာဒီမှာပြည်တာပဲဒါပေမဲ့ကိုမစူးစမ်းရင်တော့ဘာမှမရအောင်ဟုတ်လားခင်ဗျအဲဒါဆိုအားလုံးနဲ့ဝင်ငွေ6လန်းပြီးသွားပြီဆိုတော့ကျွန်တော်ခုနကပြောထားတယ်ဗါလဲအဲနိုင်ငံခြားလက်ခီးเออနိုင်ငံခြားလက်ကိနဲ့ကျွန်တော်တို့ဒီမှာပြထားပေးပါတယ်2020 2021 2024ဘယ်နိုင်ငံလဲဒီနေ့ကတော့ကျွန်တော်အင်္ဂလန်နိုင်ငံအာဒီနေ့ဆိုကျွန်တော်အင်္ဂလန်နိုင်ငံခီးစဉ်ရှိပါတယ်ဒါကြောင့်အားလုံးအနေနဲ့လိုက်ပါခွေရတဲ့သူလည်းရှိပါတယ်ဒါကြောင့်အားလုံးအနေနဲ့ကျွန်တော်တို့เนาะနိုင်ငံခြားလက်ကိမှာကျွန်တော်တို့အင်္ဂလန်ခီးစဉ်လေးကိုအားလုံးအနေနဲ့အတူတူကျွန်တော်တို့ကြည့်ကြရအောင်ခင်ဗျာเนาะโอเคI'm not afraid to die.
ล่ะกูตาลินดีเดียตัวมันสับเราได้กองเลยกองลินเนี่ยตัวมันละกองมาลินเนี่ยตัวมันละกูใจได้ยังเนี่ยตัวลอยยังแต่จะอารมณ์เนี่ยดีเนี่ยเสสมอสีบอยคุยแล้วมาดีเนี่ยไอ้ยีน้องอ่ะกูด้วยกันเลยเฮ้ยงายบัวกันสุไลด้างาดีเนี่ยงาจูซาลาลางาบัวมาพยองเลยดีเนี่ยกูดีเนาะล่าสุดวันนี้ตั้งนานไปใส่ในเด็กบัวกูกูได้ดีเนี่ยไปใส่ในเว็บที่บาร์ครับเนี่ย